ยาเยรนาเดียเยรนาตังอาเยรนาสยาธรรมาดูอายูเดมยานุเลสงโมเยชิโกปุโสปุญโญมังเลยกรอจายาโตปุโสอันดาปนามะเยรนาตราปัญญาวิริยาดูเจ้ามิมิรุอโลชิยะตองดาอะโตโมมะเตอเมเนโตในบังโนโลกังโทกะคะเถ็งเกญญะยาปิโตในบังโนโลกังทองอายากิเลตารุอิชุยาเญญะเตญญะปิโตในบังโนโลกังมิมิรุ ပနာယုကျလက်ဆုံမိုးရရှိခိုးခိုက်ပြီးဘုရားသားတော်ကြီးအစ်ဖြစ်သွားတော်မူသောခြေသူတော်ရှင်အကမာပါဏိတမောဂုံဆရာတော်ဘုရားကြီးခြေသူတော်ဂုံတော်ညာတော်တို့ကိုအမြဲတဝရဥဒိမ္မာထားပြီးဆရာတော်ဘုရားကြီးမှပိဋကတော်မုံကိုမွေနောက်ချောက်ချအနေသာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါသည်ခြင်းဟာဘုရားအဘောကြ ဒီနေ့ထောင်းသုံးမှာ၈၀နှစ်တခုနှစ်တဇောင်မုံလာပြီးရောရှည်ရနေ၁၀ရက်တည်းနဲ့ကျင်းပတဲ့မုဂုံဘဗ္ဗနာတရားသံဃာမောကျယ်တဲ့သုံးရက်မြောက်လာတဲ့နေ့ညပိုင်းတရားဒီအဝိဒိုင်းကဘုန်းကြီးတို့သကိုင်းတောင်ယိုမင်းကွန်းတောင်ယိုသတင်းသုံးကြောင်မူကြတဲ့ ရင်ဟန်းတော်တန်ဃာတော်တွေသီလရှင်တွေခြေသူများတွေတို့တွေအဲ့တော့အရင်တုန်းကဆိုရင်ဘုန်းတို့သကိုင်းတောင်ယိုကမလွန်ဆန်လိုသိမ်းလူတွေလတ်လာပါလေနဲ့ကထိန်လတ်လာပါလေဒီနှစ်ခုနဲ့ရက်တီကြတာကိုဒီခေတ်လိုလတ်လာပါမပေါ်များသေးဘူးဘုန်းကြီးတော်ဟာနဲ့သကိုင်းတောင်ယိုစရောက်ကားသားတုန်းကနှစ်ဝါမှာစပါမှာဝါဆိုရတာကိုအဲ့တုန်းကမလွန်ဆန်လိုသိမ်းကပေးလာတဲ့ ကျောင်းစင်းတွေမှာကျောင်းမောင်းသီလရှင်ရောဖုန်ကြီးရောချွေချင်းစုတွေမှာအကုန်လုံးမှာကျောင်းမောင်း900လောက်ပဲရှိတယ်။ပိဒကလည်းအကုန်လုံးတရောင်ရိုးလုံးမှာ900လောက်ပဲရှိတယ်။900လောက်မှာသီလရှင်က2000နဲ့900ကျော်လောက်ရှိတယ်။အဲရွှေချင်းက1000ပုံပုံလေးရှိတယ်။သူတို့မှာ1000ထောင်300လေးရှိတယ်ပေါ့။ဘယ်လိုလဲအကုန်လုံးမှာ900လောက်ရှိတယ်။ကျောင်းမောင်းကလည်း900လောက်ရှိတာ။ခုကျတော့ကျောင်းမောင်းကလည်း2500လောက်ရှိတာ။ဘုကျတော့
ဆရာတော်ကြီးရေအလူမပေါ်ခင်တော့ဟာဆိုလို့ရှိရင်ကိုယ်ချောင်တဲ့ကိုကံလေးတွေအရင်ဆုံးတဲရတယ်မိုးရင်ကြဘူး
မိုးရေကြာကန်နေတည့်ပြီးတော့မှရွာတော့မိုးရေကိုလှောင်ပြီးတော့နှစ်ပေါက်ချွေထားတာသုံးကြရတာဘယ်လိုလဲဒါမှမဟုတ်ရှေးတုန်းကဆိုရင်သကိုင်းတောင်ရင်သတင်းသုံးမှရမ်းတော့တယ်ကန်ကြီးမားတဲ့သီလရှိမားတဲ့ဒီလိုလေအဲဘုံမြတ်ကန်ကြီးမားဆိုတော့ဘုံကန်ကြီးမားအောင်းမိတာကိုဘယ်ဟုတ်မှာလဲရေကန်ကြီးကြီးရှိမားနောက်ကသီလရှိမားဆိုတော့ကိုယ်သီလအကျင့်ပြီးတော့အောင်းမိတယ်ဘယ်ဟုတ်မှာလဲသီလရှိနေမြန်မာကိုယ်ကွယ်မှာဒီလိုလေသီလရှိနေမြန်မာကိုယ်မှာဆုံးခွန်ကလွယ်ကူတာကိုသကိုင်းတောင်ကသီလရှင်ချောင်းနေဆုံးခံစားရတာဘုံတို့လည်းမတူဘူးတမေတော်တို့ဘုန်းကြီးရဲ့ဖောက်တဲ့သီလရှင်ချောင်းနေပေါ့သူတို့တွေတမေတော်တို့တရားအသိကြီးတို့အဲ့လိုချောင်းနေခေမေတ္တကတို့ပေါ့လေသီလရှင်အများများသားသားကြီးတဲ့ချောင်းနေသူတို့တခြားသားလာပါဘာမှမရှိဘူးအရင်တို့ကဆိုရင်ဘုန်းတို့ယဟန်တပါဆိုရင်ဆံ၅တဲ့နှုံးပေးတယ်ဆံ၅တဲ့ပါတယ်စီရစီပါတယ်စားပါတယ်ကြက်သွန်ပါသေးတယ်သူတို့တွေဘုန်းတို့နဝသဗရမဘွာဆိုတဲ့အခါကလာကြတော့တတင်းဆံ၅တဲ့နဲ့စားနှစ်ပိတ်သာလာရသေးတယ်ဘုန်းတော်အဲ့လိုမျိုးတွေအသုံးမကျတော့ဟိုဆွေမျိုးနိစ္စတော်တဲ့သီလရှင်ကိုစွန့်လိုက်တာပေါ့ကဲမိုးတွေပါလေကြက်ကြက်ကြွားလို့ဆုံးကမကြွားနဲ့တကဆွန့်ချက်ပို့တော့ဆိုလို့မှသူတို့ပေးလိုက်တာတည့်ရက်ပဲသူတို့ပို့ရပါတယ်ဒီလိုတွေအဲ့တော့လတ်လာပါကဒီအီယာဝရီတန်းကတူတဲ့ဆံရရင်ကံကောင်းတယ်ဆံကောင်းတာကိုဒီလိုတွေအထက်အညာသာနေသူတို့ချင်းတချို့ဆံတွေညံ့တယ်ဆံချမ်းနေတခါတလေကြောက်လဲလောင်ထတာကြောက်လားမသိဘူးဟိုပို့ပို့ထိုးရနေပေါ့ပို့ထိုးစားနေပေါ့အနန္တပါပျက်စီးကုန်ပြီပေါ့ဒီလိုတွေအရင်တော့ဘာမှလာလာပါပေါ်တာမဟုတ်ဘူးအဲ့တော့မလွန်ဆန်လို့သင်လာလာပါနဲ့ကထိန်လာလာပါလေးနဲ့ဒါလေးနဲ့ရတ္တိကြရတာချို့ချို့မဲချို့ချို့တက်တဲ့ဆင်းဆင်းရဲရဲနေပေါ့နောက်တစ်ခါသကိုင်းတောင်ကကြောင်းလို့နာမည်တွင်ကြောင်းလို့နာမည်တွင်နေကြောင်းယူတောင်ယူတောင်ညမှာကြောင်းခိုးပြီးတဲ့ကလားသူတို့အောင်လေအထုတ်ကြတဲ့နေရာဒါမှမဟုတ်ကြောင်းလို့နာမည်တွင်တယ်ကြောင်းလို့နာမည်မတွင်ဘူးခုနောက်မှတီထောင်တဲ့ကြောင်းနေကြတော့မှကြောင်းလို့နာမည်ခံကြတာဒီလိုလေအဲ့တော့ဒါမှမဟုတ်တောင်ရှိရင်ဂူရှိတယ်ဂူထဲမှာနှွေကြတော့သတင်းသုံးနိုင်တာကိုဒီလိုလေအဲ့တော့ဂူမရှိလို့ရှိရင်တော့ပူလုံးပြတော့အပူပြင်းနေတာကြီးကိုအဲ့တော့တစ်ပင်ရိတ်နေလို့လဲအေးတာမဟုတ်ဘူးလေဘူးကတိုက်ခါတာကိုဒီလိုလေဒါမှမဟုတ်တောင်ကြီးတောင်ကြီးမှာဂူလေးတွေထွင်းပြီးတကလားကိုစွမ်းနဲ့တော့ဂူလေးတွေထွင်းပြီးကလားဒီလိုလေးတွေတရင်သုံးရတာဒီလိုတွေဘုန်းကြီးကအဲ့ဒီအသာတော့ဂူဝါငါပါလာတာဒီလိုတွေအဲ့တော့ဘုန်းကြီးကတော့စိတ်ကူးစိတ်ကံတန်ကောင်းနေဆိုတော့နောက်ကြမှာဟိုထွင်းဖောက်တဲ့ဂူတွေဆိုတော့ပုံကလည်းထူးထူးဆန်းဆန်းနေပေါ့လေဒီလိုတွေနောက်တရားဓမ္မအတွက်တပ်ပါရဖြစ်အောင်ဘုန်းကြီးကထွင်းတာဖြစ်တော့ဘုန်းကြီးနေတဲ့ကြောင်းမှာဂူရောက်နေတယ်ပဲကိုယ်နဲ့တွေ့တာကြောက်ညီတယ်ပဲခုတော့ကြောက်မယ်ဘုန်းကြီးဟိုပထမတဏှာဒုတိယတဏှာတတိယတဏှာခုစတုတ္ထတဏှာဖြစ်သွားပြီပေါ့ခုနောက်ဆုံးနေရာကြီးရဆိုလို့ရှိရင်ဇေကိုင်းတောင်ယူယူအောက်ချန်ဟိုကတည်းကဒိုးရပေါ့ဖောက်ချလိုက်တာဒီလိုတွေပြီးတော့မှကြောက်ညီဆောက်လိုက်တယ်ပေါ့ဒီဘက်ကတောင်ရဒီဘက်ခြေကြတော့ဆွန်စားကံပေါ့နောက်ကိုဝင်လန်းပေါ့ရေချိုးကံကုရိကံပေါ့ဥမင်လန်းကြီးကပေ220ရှိတယ်အလဲဘဟိုတော့မှဒီဘက်မှာတရားထိုင်တဲ့တကူဒီဘက်မှာတရားထိုင်တဲ့တကူဥမင်ဇင်းညာတန်းကြီး6ပေကျဲတယ်ကို9ပေမြင့်တယ်ပေါ့ဒီလိုကြီးအဲ့တော့ဘေးကူလည်းမတူဟို9ပေကျဲတယ်9ပေမြင့်တယ်ပေါ့အလဲကတော့ပေ30တင်ရှိတာပေါ့တောင်းရဟိုဘက်ခြေကြတော့မှ၄ကြချောင်းကြီးဆောက်ထားတယ်ခြေအောင်ဘရားတွေပြုပြင်ပူတော်ထားတာတွေပေါ့ဒီလိုကြီးအဲ့ဒီဟိုဘက်မှာ38ဧကကျဲတယ်တောရချောင်းကြီးပေါ့တောင်ပေါ်မရောက်လို့ရှိရင်တောင်မှာမတည့်တော့ရချောင်ရှိမှမသိဘူးပေါ့တခြားတော့လုံးမသားပါဘူးဟိုတရားထိုင်ကြခြုံအောက်တော့တော့လျှောက်ခြုံနေပေါ်တာကိုတော့လျှောက်ခြုံနေပေါ်တယ်ဝဲယုံဝါယုံနေပေါ်တယ်ဝါယုံအောက်တော့တော့လျှောက်ခြုံအောက်တော့အရေးအာဝါသာကောင်းတဲ့ခြုံအောက်လေးနေမှာချင်းလုံးတန်မှကမ္မထာကြောင်းကောင်းလေးတွေအဲနေရာခြားတာနေရာခြားထားတယ်ပေါ့ဘုန်းကြီးအတုံးပြုတော့ကျတော့9ပေတောင်ရှိတယ်6ပေတောင်ရှိတယ်အချောင်ကြီးလေးတွေပေါ့အဲ့ဒါမှအပြည့်စုံထားပြီတော့မှဘုံညာအဲ့လိုသတင်းသုံးတာကိုတပည့်သားမြေတွေကျတော့၅ပေတောင်လေးတွေမှာသတင်းသုံးကြတယ်ပေါ့ဒီလိုအခုနှစ်ပါးအများရန်သတင်းသုံးနေတယ်ဘုံကြီး9ပေတောင်လေးပြေးထားလိုက်တယ်ကဲဒီမှာသတင်းသုံးကြပြီးတော့မှညပြေးရွတ်ကြတယ်ဟိုဇေယ3000လောက်ထားတယ်ပေါ့ဒီကတန်ခေတ်ဆိုတန်တယ်နဲ့ဆောက်ရတာပေါ့ချကပေါ်တာကိုချကပေါ်တာနေရာတကာပေါ်တယ်ချကအေးရရပူရရမရွေးဘူးနေရာတကာပေါ်တယ်အဲ့ဒါလည်းမထူဘူးဒသိန်းနေမဟုတ်ဘူးเนาะတန်ထရာဆွေမျိုးတွေတန်ထရာဆွေမျိုးတွေ
အဲ့လိုလေကိုလည်းတန်တရာမဆုံးသေးရင်ဖြစ်နိုင်လေတာပဲတန်တရာချွေမျိုးလေဒါမို့ရာဝတီတန်းကဘုန်းကြီးတို့ရွှင်းသာဆရာတော်ကြီးလေးမျက်နာသာတိလေးမျက်နာသာတိတက်တော်တရားနှစ်မှာပြန်တော်မူသွားတာနောက်တကဟိုမင်းတို့မင်းလို့လက်ထက်မှာမင်းဆရာဖြစ်သွားတဲ့ထုတ်ခေါင်ဆရာတော်ကြီးလေးမျက်နာသာတိဒီလိုဒီအဲ့တော့ထုတ်ခေါင်ဆရာတော်ဘုရား1160ခုဘွာ1160ခုဘွာဘုရောအဝိုင်းလက်ထက်ပေါ့ဘုရောအဝိုင်းက1143မှာနန်းတက်တာကို1180ခုနှစ်မှာသူနန်းတက်38နှစ်ရမနရသနာကိုကုန်းမောင်ဝင်းသက်တံမှာဘုရောဦးကဘုံအကြီးဆုံးနန်းတဲ့အကြာဆုံးသူပြီးတော့မင်းတို့မင်းညာ26နှစ်နန်းတဲ့ရှိတယ်ပေါ့ပြန်လာတဲ့အလောင်းမရှိပါဘူးဟိုကုန်းမောင်ဝင်းသက်ကြီးတောင်းတဲ့အလောင်းမင်းနဲ့ဥအောင်ဆရာမှာနန်းသက်က7နှစ်တာ9နှစ်လာရှိတာပါဒါလို့လေကြာလာတဲ့နေတယ်အဲ့လိုလေအဲ့ဘုရောဦးဝင်းလက်ထက်မှာထုတ်ကောင်းဆရာတော်ကြီးမွေးတာပေါ့ဒါလို့လေအဲ့တော့ဘုရောဦးဝင်းလည်းမိတယ်ပြီးတော့ဘာကြီးတော်မင်းလည်းမိတယ်ပြီးတော့ညီတော်ရွှေဘုံမင်းလည်းလူမိတယ်။နောက်သားတော်ပကံမင်းလည်းမိတယ်။မင်းတို့မင်းလည်းမိတယ်။ဟိုတိဘောမင်းလည်းမိတော့မင်း60မိသွားတယ်ဆရာတော်ကြီးပေါ့။လေးမျက်နှာသာဒီချင်းတူတော့ရွှေသာဆရာတော်ကြီးထုတ်ကောင်ဆရာတော်ကြီးထေရဝါဒီလေးရေးထားလို့ဘုန်းကြီးတို့ဖားရတာကိုတတို့ဒီအဲ့တော့သခိုင်းတောင်ယူဟာဒီမလွန်ဆန်လူစဉ်လတ်လာပါလေးနဲ့ရက်ဒီရလာ။ရဟန်းတစ်ပါးစဲ၅တင်အရင်တော့။တိလာရှင်တစ်ပါးကိုရင်တစ်ပါးစဲ၃တင်ဒီလိုဒီဘွယ်ရုပ်ဘုံလူရောက်တယ်နောက်ထပ်တစ်ဆထပါတော့ဓမ္မသီရအောင်လည်းဆိုနောက်ထပ်၅တင်းယဟန်တော်က၅တင်းဓမ္မသီရတော်က၅တင်း၁၀တင်းရမယ်နောက်ကသာမဏေကျော်ဒီပါလေးအောင်လည်းနောက်ထပ်၅တင်းနောက်ကသာဟိုယဟန်ဘိဝန္ဒာရတယ်နောက်ထပ်၅တင်းကျွတ်တော်တော်ခြုံတာဟိုသာမဏေလင်္ကာရသာမဏေကျော်ဘွယ်လည်းအောင်တယ်ယဟန်ဟိုယဟန်ကျော်ခေါ်တာပေါ့လေဘိဝန္ဒာဘွယ်လည်းအောင်တယ်ပထမကျော်လည်းအောင်တယ်ဓမ္မသီရလည်းပြီးသားတယ်ရန်တော့ငါးသားလာပြတာငါးကလေး25တင်းရတာပေါ့အခုကြတော့အလှူတန်းကနည်းနည်းများလာတယ်ပေါ့ဟိုအရှင်စေကိန်းသားကစီလှူတယ်ပေါ့တပါးတပိတ်တာတပိတ်တာခုများတဲ့ကြတော့လို့တန်ကယာကြီးရှိတဲ့ကြောင်းနေကြတော့ပေပါလိုက်ရတာပေါ့အဲ့လိုလေနောက်တကခုတကဟိုဘုရားဘာသာစင်တာဆိုတဲ့ပညာရေးစင်တာဆိုတဲ့ကြောင်းကသူဆွေရင်ကပေးတဲ့ငိမ့်ချိုင်းပွဲတွေပါရထားလိုက်ကိုတော့သူကပဲလူရံနေပဲလူရံနေပဲတပြီနှုံးတပြီနှုံးမို့တပါးတပြီတပြီလူတာပေါ့သူတို့တွေဘုန်းကြီးတို့ရိတ်တာကြတော့မများပါဘူးတန်ခါကဟို9ပါး10ပါး9ပါး10ပါးဒီလောက်တည်းဒီတည်းမပိုးပါဘူးဘာမွေမကန်ရဆိုတာနဲ့မနေနိုင်ကြပဲကိုကုမစားရစီမစားဆိုတော့အတော်တင့်မနေနိုင်ဘူးပေါ့နောက်အပြင်လာရလာရမသွားရဘူးပေါ့မနေနိုင်ကြဘူးပေါ့သူတို့တွေအဲ့တော့ပိလရှင်ကအမြဲနေတာ18ပါးလောက်ရှိတယ်ဒီလိုလေအမြဲတည်းယောဂီရတယ်ဟို14 5လောက်ရှိမှာပေါ့ဒီလိုလေအဲ့တော့အဲ့ဒီလတ်လာပါလေးတွေနဲ့ယက်တည်ရရတာဒီရေအီယော်ရီတန်းကပြူတဲ့ဆံရရင်ကံကောင်းတာဆံကောင်းတာကိုဒီလိုလေအထက်ညာသင်တွေကမရေရဘူးဟိုပို့ထိုးချခိုက်တွေများတာကိုဒီလိုလေအဲ့တော့အခုကြတော့အဲ့လောက်ကြီးမလိုတော့ဘူးပေါ့လတ်လာပါကလိုအပ်တာတဲ့ပိုးနေတယ်ပေါ့ဖုံးလို့တော့ပိုးတော့မထွက်တရားဟောနေတော့ဟိုတင်ငန်းနေပါဆိုအလင်းပဲရတာပေါ့ဒီလိုကြီးအဲ့တော့ဘုန်းကြီးစာပြန်ပွဲတွေလှူတယ်နောက်တကဘုန်းကြီးစကိုင်းတော့မှလာပြည်တဲ့နောက်ခွာတယ်ဥပုပ်ပြုတဲ့နေမှာပါတိမောက်ပြတဲ့ယဟန်တော်တွေအရင်တော့မရှိပါဘူးဘုန်းကြီးကစလှူတာဝိနိဒာနာပြုတာပေါ့လေအဲ့တော်ရိုးလုံးရွှေကျင်ခိုင်းနေမှဆိုရင်ဟိုဝိနိဟိုပါတိမောက်ပြန်ဖို့စည်ရင်ပေးထားတဲ့အကြောင်း30လောက်ရှိတယ်အဲ့တော့စည်ရင်မပေးသေးတဲ့ကြောင်းနဲ့အသက်စည်ရင်ပေးလာအောင်လို့စည်ရင်ပေးပြီးသားကြောင်းနဲ့မပြက်မကွက်ဟိုထမ်းဆောင်သေးခြင်းလို့ဝိနိဒာနာချိမြောက်တဲ့ဘုန်းကြီးကသင်ကလှူတာနှစ်ပေါက်နှစ်ပေါက်လှူတာတခါလှူတာ3နှစ်စာ3နှစ်3နှစ်စာလှူထားတယ်ခုဘုန်းကြီးအတုလိုက်ပြီးတော့မှဘယ်ကြောင်းကဖဏလှူတယ်ဘယ်လိုဖြစ်လာလဲဘယ်ကြောင်းကတပက်လှူတယ်အဲ့တော့ပါဠိမောပြတဲ့ကိုတော့ဟိုပြလိုက်ပြီးဥပုပ်ပြုလိုက်ပြီးတော့လတ်လာပါတပုတ်တပိုင်ကြီးနဲ့ပွေပြားလာပါအရင်တော့ဒီတိုင်းပဲရေတောက်ပြီးတော့ရိုးရတာဘာမှရတာမဟုတ်ဘူးဘယ်လိုလဲနောက်တကဘုန်းကြီးဝီနိစာပြန်ပွဲရှိတယ်အဲ့ဒီမှာတန်ဃာတွေပြန်ညတာသူတို့ဘယ်လိုပဲပြန်ပြန်ဖို့ဘယ်လိုလဲအာဂုံပြန်ညတာဟိုအဲ့ဒီမှာလည်းဘုန်းကြီးကလှူတယ်ဘယ်လိုလဲအဲ့ဒီမှာဘာမလို့ပြင်ပရိဒါကြောင်းနေပါတယ်ခါတခါလှူတယ်ပေါ့ဘယ်လိုလဲလက်လာပါကဘယ်လောက်ကြီးမရှားတော့ဘူးပေါ့လူတွေကလည်းတတ်တာတရားပိုးလာကြသလိုပဲအဲ့တော့နေနိုင်တဲ့ဟာလည်းနေနိုင်ကြနေနိုင်ကြရပါလေမနေနိုင်တဲ့ဟာကြောင့်လည်းတာနာတော့ကြီးညိုကြပါလေတော်တော်လေး
သခိုင်းတော်မှာဘုဘဲเจ้าဘဲเจ้าမှာတိတ်ချို့တဲ့တယ်လို့မတွေ့ရတော့လောက်ပဲသူ့အာနဲ့သူတို့ကြီးပွားနေကြတာကြီးတဲ့ပဲတိလာရှင်နဲ့တိလာရှင်နဲ့လိုက်အမလေးအထက်တိုက်တွေမှာဆောက်လဲကြတာတွေအပြိုင်ဆိုင်တိုင်းပဲဒီလိုတွေကားဆိုလဲကြောင်နိုင်လို့ရှိနေပြီကားမရှိတဲ့ခေါင်းကြီးတို့ရင်ဟိုတော်တော့ကိုဟိုအထင်မြင်သေးခါမှာပေါ့လေဒီလိုတွေအဲတချို့လူသူမရှိတော့ဝယ်စည်းကြတာပေါ့ဒီလိုတွေဘုန်းကြီးတို့ဝယ်မစည်းရဲဝယ်လည်းမစည်းနိုင်ဘူးပဲသူများတွေလူလို့တတ်ရတဲ့နဲ့လူရတဲ့ဟိုလှလာဖားတွေကိုကိုကျိုးတွေမတုံရဲဘူးပေါ့ဒီလိုတွေဒါမှဘုန်းကြီးအခုဖရားတွေပြင်းနေခုဖရားအသေးကြီးတွေထုတော့ပူဇော်တယ်ဒီလိုတွေကိုရတဲ့လှလာဖားထိုက်တဲ့တန်းတော့လူသူတန်းတွေအကျိုးနှအောင်လို့အကျိုးများတင်လို့ဒီလိုတွေရွက်ဆောင်နေတာပေါ့ခုစဉ်ကျွန်းသားဖရားကြီးတွေဟိုတုံးသူစီမံကိန်းနဲ့ပူဇော်နာလျောင်းတော်မူပြီးသွားပြီပေါ့ညာတော်42ပေရှိတယ်ပေါ့ကျွန်းသားတန်60တော့သုံးလဲရတယ်ပေါ့ခုထိုင်ကိုယ်တော်ရဲ့တော်တော်အကောင့်ထဲပေါ်နေပြီကနေနေပြီကျွန်းသားတန်80လောက်အသုံးပြုရမှာပေါ့ဒီလိုညာတော်25ပေအမြင့်ကြီးပေါ့ဒီလိုနေ့စဉ်ပုံဖို့ခိုင်းပုံဖို့ခိုင်းထားတယ်ဒီလိုနေ့စဉ်ပြီးနေတယ်ပြီးတဲ့နေတာသိကြလို့ပုံဖို့ခိုင်းထားတယ်ပြီးရင်ရတ်တော်မူပြီးတစုလာမှာပေါ့အဲသူကလည်းကျွန်းသားတန်60လောက်ကုန်မှာပေါ့ဒီလိုနောက်ခေါင်းလောင်းကြီးနဲ့ဘုန်းကြီးကခုနောကာမနဲ့ကိုတော့မလားသူတို့ကခုတော့မတတ်နိုင်တော့အရကဲပါဘူးလူပိုင်းပါဘောအဲ့လိုဖြစ်နေပြီအဲ့တို့လေငကုံတော့ဖရာကြီးတဆူတဲ့စီမံကိန်းမှာတဆူတဲ့တော့ဘု து တက်မှလူမခံပါဘူးလူညင်းနေဆိုတော့မှဘုံညာလက်မခံဘူးတော့ဒီကျုံတော်ကကမှန်တဲ့တတ်တတ်ပဲလောက်တော့မယ်သူတို့ခုသုံးစုစီမံကိန်းပြတ်တော့မတတ်နိုင်တော့ဘူးလေသူတို့လေအဲ့တော့အရကဲပါလူပိုင်းပါဘောသူတို့လေနောက်ခုမီးကြီးရတယ်မထူဘူးခု330လောက်ဆောင်ရတယ်ဘုန်းကြီးတို့တော်ချောင်းနဲ့ရိတ်သားနဲ့330လောက်ဆောင်ရတယ်သိန်း30ဆိုတော့ဟိုမိပရိသေပင်ရှိတာမှသိန်းပေါင်း150လောက်လေးရှိတာဘယ်ခံနိုင်မလဲပေါ့ဒီလိုတွေအဲ့တော့တိရိကုဆရာတော်ကြီးရဲ့နမူနာယူရတယ်တိရိကုဆရာတော်ရဲ့သိန်း400လောက်ဆောင်ရတယ်သိန်း400လောက်ဆောင်ဆေးရုံကလည်းမိဖြတ်ထားလို့မရဘူးနောက်ရေတတောင်လုံးလုံးရေပေးတယ်လည်းမိပြတ်လို့မရဘူးနောက်ဗုဒ္ဓတက္ကသိုလ်ကလည်း तू ကမိပြတ်လို့မရဘူးနောက်ဘုန်းကြီးတို့ခုတောင်ပီလာဘက်မှာအကယ်ဒမီရိတ်တာကြီးလုပ်နေတယ်မိရအလျံပဲသုံးနေတာခုနောက်ထပ်တန်ခါ1000ဆန့်ဆိုတော့မှလေးရတဲ့ရေလည်းပြီးတော့နေနေရှိနေပြီရွှေကျင်ခိုင်းနိုင်ငံလုံးဆရာရွှေကျင်ကအစီအွေအိတ်မှလုတ်ဖို့ဆိုတော့သူ300လောက်ဆောင်ရတယ်300လောက်ဆောင်တော့သူကကြတော့နိုင်ငံကျော်ကဘာကျော်ဆရာတော်ကြီးဆိုတော့ဟို36ပေါင်းလောက်ဘန်အပ်ထားနိုင်မှပြည်လဲမှာကိုအဲ့တော့တဦးကိုဟို3တဦးကို636ပြန်အလှရှင်တပေါင်းခေါ်လိုက်တယ်ခုပြည်သွားပြီပြည်သွားပြီဟိုမန္တလေးဥက္ကာကလက်ဖက်ချောတော့3500တွေပုံလှူကုန်ကြတာဟိုရန်ကဖော်အပါကရုဆိုတော့3900လောက်ပုံလှူတာသူကတော့နိုင်ငံကျော်ကဘာကျော်ဆရာတော်ကြီးကိုဖုံးတော့လေအဲ့ဒီအတိုင်းပဲခု3500လောက်အထက်နေမှာဘာအနှငွေရှိမှဖုံးတော့လေပြည်တယ်မှာအဲ့တော့တူဦးက5သိန်းနဲ့အလှူချင်း1000ခေါ်ရတယ်သူတို့လေသတင်းညွှန်တရားဘက်မှာစပြီးမှခေါ်ရတာပါအဲ့ခုအလှူချင်း50လောက်တော့ရပြီပေါ့ဒါပေမဲ့လက်မဲ့ပြာစုံဘက်နဲ့တည်းဟိုတင်းညာဘက်ဆိုရင်ပြည်လောက်ဖြစ်သွားမှာပါဒီနည်းနဲ့ပဲဖြည့်ရှင်းရမှာပေါ့ဓာရလက်ပတ်မှုရတ်တန်နေလို့မှမဖြစ်တာကြီးဟိုသူတို့ဒီသာနာခိယအများကြီးသွားရအောင်မှာကိုအဲ့တော့ခဏတို့ဒီရိတ်သားလည်းဖုံးညက်နည်းနည်းအံ့ဩတယ်အမှတ်စဉ်26ဆိုအစိုးကြီးပဲမုဂုတ်ဖွဲ့ချုပ်ကြီးစတယ်မြို့မှာမုဂုတ်ဥပနေတဲ့ပြန်ပေါ်ရစတီဆောင်နဲ့ဖြစ်ပေါ်လာတဲ့ရိတ်သားသူတို့ဒီခုဘုရားကျော်ဘုရားကြားတဲ့မှာရိတ်သားရောက်နေတယ်နောက်တစ်ချက်သေးလည်းမမြင်ဘူးဒီလိုတွေအဲ့တော့တီးတန်လေးများလုံနေအောင်ဟိုပင်ကိုစတီထောင်တဲ့လူတွေကမကြိုးစိုးစားကြဘူးမရှိဘူးဒီလိုတွေအမှန်တော့တီးတန်ရတီးရတာအကောင်ဆုံးအလွတ်လာဆုံးပဲဒီလိုတွေခုအပြစ်မကင်းအောင်ကအတော်သတိထားနေရတယ်အကောင်ဆုံးဘုရားကျော်ဘုရားကြားဖြစ်နေတယ်ဟိုဘက်လည်းဘုရားဒီနားလည်းဘုရားဒီနားလည်းဘုရားပြန့်နေတာကတသူတဝေးတယ်လည်းမဟုတ်ဘူးအပြစ်ကအပြစ်ပဲလေအပြစ်ကအပြစ်ပဲဖဏတွေတစ်ဖြတ်ဖြတ်နေအပြစ်မကြောက်ကြရင်စီးရပါဘောဒီလိုတွေဘုန်းကြီးတို့ကမစီးရဘူးအများအပဲသွားတော့ကိုသွားရဲအောင်ပါဘူးမသွားရဲတယ်လို့လို့ရမှာပဲလေလိုက်နာတင်တာလိုက်နာမှာပေါ့ရှောင်းတင်တာရှောင်းအောင်မှာပေါ့ဒီလိုတွေအခုမှတော့နောက်ထပ်လည်းမြည်သေးတယ်လည်းကောင်းကုန်တော့နေရာအစ်ဝန်းနှံဖန်ဒီမနှံမလို့မလွယ်တော့ဘူးဒီအိသာနောက်ထပ်တူချေဖို့လည်းတိတ်တော့မမြည်မရှိတော့ဘူးပေါ့အဲ့လိုဖြစ်တယ်ရှိတာလေးနဲ့ပဲအသိပြောင်းစကမ်းပေါ့အောင်မကြံတော့မှာပေါ့လေကဲပြဇာတ်ရှိတာလျှောက်ပြောလို့မဖြစ်သေးဘူးเนาะ
တရားပြောကြအောင်စကြအောင်လို့ခန္ဓာဖြစ်တယ်လို့အမြဲတမ်းသဝိဒေသနာတွေအားလုံးစိုက်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတည်းလဲဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားကြီးကိုအိုရဏတသေတတဲ့ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကဝိဇ္ဇာသစ္စာမသိတဲ့ဝိဇ္ဇာရှင်ပါးတွေအားထုတ်ပါလိမ့်ပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလိမ့်သစ္စာမသိတဲ့ဝိသာရှင်ပြုပြင်မှုသင်္ခါရအာထုတ်သည်ကြောင့်ကျိုးဆက်ပါဝိသာပစ္စယသင်္ခါရသင်္ခါရအာထုတ်ရင်ဘာတွေကျိုးပေးသလဲခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားဘယ်အတွက်ကြောင့်ကျိုးပေးရပါလိမ့်ပြုပြင်မှုသင်္ခါရအာထုတ်လို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလိမ့်တိသံတိရဝိသာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင်းကျိုးစပါဝိသာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးသင်္ခါရပစ္စယခန္ဓာ၅ပါးမေကုံးလေးတွေဖြေပါခန္ဓာ၅ပါးယုံနာတရားဒီတရားပြန်မှာကဖန်ဆင်းလာလားအဝိသာသင်္ခါရကဖြစ်သေးလားလားခန္ဓာ၅ပါးယုံနာတရားဒီတကူရှင်တွေကဖန်ဆင်းလာလားအဝိသာသင်္ခါရကဖြစ်သေးလားလားခန္ဓာ၅ပါးယုံနာတရားသည်အလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားအလိုလိုပေါ်လာခြင်းဗာဒိတိအာဟေတုကဒိတိဉာဏ်မသက်သေးဘူးနော်ဉာဏ်လေးနေတယ်ဉာဏ်နှေးနေတယ်ဉာဏ်ဖြည့်နေသေးတယ်အလိုလိုပေါ်တော့ဆိုရင်အာဟေတုကဒိတိနိယတမိစ္ဆာတိတုံးပါတွေကအဆိုးအဆုံးလို့အောက်မိဒါပါတွေ့ခန္ဓာ၅ပါးယုံနာတရားသည်အလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်းသိဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်းပါလဲအဲခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလဲဝိသီကိစ္စသင်သည်တန်တရားသင်သည်ဒါအကြောင်းတရားဘက်ကအဘယ်တကားပိတ်သွားတာချက်ဖြစ်ပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသင်္ခါရတော်တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတို့ကဘာပါသလားခန္ဓာဖြစ်ကြတဲ့မှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတို့ကမပါတော့ကြတော့ဘာဒီဒီပြုတ်တက္ကာရီပြုတ်ဒီခန္ဓာဖြစ်ကြောင်းညာရှင်းကြတာဘာစဉ်ဝိသိကိသာသိနေဒါဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရတာစီဘာပြုတ်ရဘာစဉ်နေပါလေတက္ကရာဒီလည်းပြုတ်တဲ့ဝီတိကောက်တဲ့သင်တယ်ဒါမပြည့်စုံသေးညောလဲအပယ်လေးပါပြီးကအတော့စေးရည်ရတဲ့သုလတော်တော်ဗညာနုညာမြတ်ကလေးလို့မပြောင်းမပြောင်းစောင့်ရောက်သိမ့်မယ်ဒါကြပါဒါဝိဇ္ဇာသင်္ခါရနော်ဒီပြဝိဇ္ဇာသင်္ခါရအတိတ်ကြောင့်လျှောက်နေပါအထုကရယခုဖြစ်စေပြိစုပံကရမှာပြိစုပံကျိုးတော်လာပြင်ခန္ဓာငါးပါးယုံနာတရားအကျိုးပေးတဲ့သုညောလဲပြိစုပံခန္ဓာဘေကာစဝိညာဉ်ကပဋိသန္ဓေဝိညာဉ်ကသာသည်ဒါပြပဋိသန္ဓေပဋိသန္ဓေဝိညာဉ်ကိုဟောဒီဖြစ်တတ်ဖြစ်တဲ့ဒုက္ခသစ္စာပါဘလို့မတိကာရကဝိသာသစ္စာမတိရဝိသာရှင်ပြုပြင်မှုသင်္ခါရအာရုံပြုပြင်မှုသင်္ခါရရှင်ပရိသန္ဓေဝိညာဉ်ပေါ်သည်ကြောက်ကြုတ်စပါဝိသာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏပရိသန္ဓေဝိညာဉ်ပေါ်ဘာရရပါလိမ့်နာနေယုတ်တည်ရတယ်ယုတ်ဘယ်နှပါးနံဘယ်နှပါးရမလဲယုတ်ကတစ်ပါးနာက၄ပါးဘယ်သူတွေများပါလိမ့်ညာယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဝေဒနာပညာသင်္ခါရဝိညာဉ်နာလေးပါသူကပေါင်းတော့နာတပါမရပေဘူးလားဘာဖြစ်လို့နာလို့ခေါ်ပါလဲအာယုံရှိရာသို့ညွတ်တတ်တဲ့သဘောကြီးလို့နာလို့ခေါ်သည်အာယုံရှိရာသို့ညွတ်တတ်တဲ့သဘောကြီးလို့နာလို့ခေါ်သည်ဘာဖြစ်လို့ယုတ်လို့ခေါ်ပါလဲဖောက်ပြန်တတ်တဲ့သဘောကြီးလို့ယုတ်လို့ခေါ်သည်ဒါတွေကခင်ဗျားတို့ဘုရားတာနာနဲ့ကြုံလို့သိရတာနော်ဖះမပွင့်ရတာနာပါဆိုရုပ်တရားပဲတဲ့နံတရားပဲတဲ့ခေါင်းကြီးတို့များကြားရနိုင်တာမရှိဘူးခုကြတော့ခါခန္ဓာတိဖို့အကြောင်းတွေကပြည့်စုံနေပါပြီဘယ်လိုဒီကိုယ်အတိလေးကိုလွယ်လွယ်လေးလိုမအောင်မင်းနဲ့တန်ဖိုးနဲ့နဲ့လေးလိုမအောင်မင်းနဲ့အမှန်တန်ဖိုးကြည့်တာဒီအတိတွေကင်းကြကြလို့အပေလေးပါမှာအမြင်နေရအင်္ဂါတော့အနေချခဲ့ကြတာဒီအတိတွေဝမ်းထဲမှာရှိတာလို့ရင်ပုဂ္ဂိုလ်တ attva မှာမပါတာပဲရုပ်တရားနံတရားတွေရှိတာပဲဆိုရင်ဒီအတိတွေကိုယ်တဏ္ဍသိမ့်မဲ့နေဒီအတိဒီအတိမှန်နေတိမ့်ပိုက်မိပြီးသားပုံကိုယ်တွေကအပယ်လေးပါးတည်းမထိုက်တန်ဘူးနိဗ္ဗာန်နဲ့တာထိုက်တန်တော့တာဘယ်လိုမေးဒါပါကိုသိတဲ့တည်းကဖះအပိတွေဖះမဟုတ်ဘူးညာသာငါးပါးဆိုရင်ရုပ်တရားပဲတဲ့နာန်တရားပဲတဲ့ခေါင်းကြီးတော်များကြားရနေတာမရှိဘူး
လုံးမိထားပါခင်ဗျာပော့ပေါ်လေးမအောင်ကြနဲ့ဘာဖြစ်လို့ယုတ်လို့ခေါ်ပါလဲထောက်ပြန်တဲ့သဘောကြီးလို့ယုတ်လို့ခေါ်စီဘာဖြစ်လို့နန်းလို့ခေါ်ပါလဲအာယုံရှိရတဲ့ညွတ်တဲ့သဘောကြီးလို့နန်းလို့ခေါ်စီဖျားပွင့်ရကာလလည်းဖျားမပွင့်ရအခါကာလနှိုက်ရှင်ကြည့်လိုက်မယ်ဆိုရင်တဲ့တကဘာပါလို့မုံမောင်ကြနေတယ်မှာလျှက်စီလေးဖြတ်ကနေလဲတော့ပဲအရှင်ကြားတယ်ဆိုပဲကြည်တန်းတကဘာရဲ့အတက်တန်းကလည်းအံ့ဩစရာကြီးနော်ယူဇနာလောက်လျှက်နန်းတော့ကြည်လာကြောက်တော့မှနုညာပဝါနှစ်တရားတခါတုံညာ7ပါးများကြောက်တာကုန်ရဲ့ကဘာမကုန်ရာတည်ယူနာပတ်တယ်ဆိုတော့ဆက်နှမိုင်ကပတ်တယ်လို့ကြီးကကြောက်တိုင်းကြီးကိုစိုက်ထားပါတဲ့အနှစ်တရားမှာအမတန်နုညာနဲ့ပိုးစားဖဲစားဂရိပါကအနှစ်တရားမှာတခါသွားပေါ်တယ်အနှစ်တရားမှာတခါသွားပေါ်တယ်ဒီကြောက်တိုင်းကြီးဘယ်သောခါလာကုန်ညာမြင်တော့မတယ်လဲအဲ့ဒီကြောက်တိုင်းကကုန်မှာဒီကဘာမကုန်သေးဘူးလေအဲ့တော့အတော်တွင်မှာအဲ့တော့ဒီကဘာပေါ့မုံမောင်ကြနေမှာလျှက်စီးလေးဖြတ်ကလေးလင်းတော့ပဲဖျားပွင့်ရအချိန်ကြားတယ်ဆိုပဲလာတာလုံးဘိုင်းငင်ရမယ်ခါအိမ်မိုးကြနေမယ်ခါမဟုတ်ဘူးဒီလိုမိထားပါကျုံတော့ကျုံမယ်ဆုံတော့ဆုံမယ်တော့မဖုံးညကျုံကျုံကြိုက်ကြထည့်တယ်ပြောလားကျုံမင်းမင်းလည်းကြိုက်တာဦးမှာဟိုးကျုံမင်းကျုံညမကြိုက်တဲ့မယုဖလာဗုဒ္ဓဘာသာနာမည်ကံဗုဒ္ဓဘာသာအများစုကြိုက်တဲ့ပုဂ္ဂိုလ်ရှာရှာပါပါဒီမှာဆုရကလေးဖြစ်နေလို့ဟိုပိတာလေးနေဟာကျော်တော့များတယ်အောင်မိနေနေမရောက်မလာနေနေဟိုပုဂ္ဂိုလ်နဲ့နိုင်တယ်ရောက်လာတဲ့ပုဂ္ဂိုလ်စာမဖွဲ့တော့ဘူးနော်ဘလုံးမိသားပါခမဲခရိုင်မျိုးကြီးပဲလူကြီးမနေပါဘူးဒီမှာယောဂီဘလောက်ရှိမှလဲဘောမရောက်လာတဲ့ပုဂ္ဂိုလ်နဲ့မရောက်လာတဲ့ပုဂ္ဂိုလ်ခမဲဝေဖန်ကြည့်လိုက်ရောက်လာတဲ့ပုဂ္ဂိုလ်မဆိုးသလောက်တော့ဆယ်ပုံတော့မရှိအပုံတရားပုံလို့တော့မရှိဘူးတော့ဒီလိုနေကုတံဘုကရော့မသွားသေးနဲ့တက်ပြန်ပြောဘာဖြစ်လို့ယုံလို့ခေါ်ပါလိမ့်မှတ်ထားဒါတည်းကပျောက်ပြရမယ်အသည့်တွေမဟုတ်ဘူးအပေမြောက်ချင်းဒီအသည့်တွေဆောင်ထားမှာအပေရောက်ချင်းတော့ပျောက်ချင်းပျောက်ဘောခင်ရတဲ့သဘောဘောအရာတော့ဘာဖြစ်လို့နန်းလို့ခေါ်ပါလိမ့်အာယုံရှိရသောညွတ်တတ်တဲ့ဘောကြီးလို့နားလို့ခေါ်သည်နောက်ကနန်းလေးပါပြားလိုက်တော့လည်းငါပါဖြစ်မသွားပြန်မူလားအဲ့နန်းယုတ်တရားဘုသူကြောင့်ရတာပါလေပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာရပါလေနန်းယုတ်ဘုသူကြောင့်ရပါလေပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာထုလို့မြန်မာပြန်လေးနဲ့တွဲပြောပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေဟုတ်တယ်ဟောဒီနာယုတ်တရားတွေကိုဖြစ်တာပြည့်တဲ့ဒုက္ခသစ္စာပါပဲလို့မသိကြရကဝိသာဒါပေသစ္စာမသိတဲ့ဝိသာချင်းပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုညံပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်နာယုတ်ရာသည်ကြောင့်ကျိုးစားပါအဝိသာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပအဲ့နာယုတ်တရားမှာဘယ်သူတွေရှိပါလဲသလာရဏတွေရေသလာရဏကိုစာကဘယ်လိုဆိုသာအာရဏအတိပဲပြန်လဲတော့ဘယ်လိုရတန္တရာခြေတဲ့တရား6ပါးတန္တရာခြေတဲ့တရား6ပါးတရားကိုဒီပြောပါဆိုရင်မျက်စိနာနှာခေါင်းလျာကိုယ်စိတ်မျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတာဒီတန္တရာခြေတဲ့တရား6ပါးတန္တရာခြေတဲ့တရား6ပါးသာကဘယ်လိုဆိုသာအာရဏသာအာရဏသဝိုင်းဒေသနာတို့မှာဘယ်လိုရေးပြထားပြန်ပြောပါသာလာရဏကိုစာကဘယ်လိုဆိုသာအာရဏအတိတ်ပဲပြန်လိုက်တော့တန္တရာခြေတရား6ပါးတရားကိုဒီပြပါဆိုရင်မျက်စိနာတရားကိုစိတ်အပြန်အပြည့်သွားခြင်းမျက်စိနာတကောင်းနေရာကိုစိတ်ဆိုတာသည်တန္တရာခြေတရား6ပါးတန္တရာခြေတရား6ပါးသာကဘယ်လိုဆိုသာအာရဏခန္ဓာဖြစ်တဲ့သဝိုင်းဒေသနာတို့ကဘယ်လိုရေးပြထားပြန်ပြောရပါသာလာရဏကိုစာကဘယ်လိုဆိုအတိတ်ပဲပြန်လိုက်တော့သံဃာချက်တရား6ပါးတရားကိုယ်ပြောပါဆိုရင်မျက်စိနာဘုရားကိုယ်စိတ်ဟုတ်ပြီအပြားအဖြစ်သွားကြောင်းသမျက်စိနာနှာခေါင်းနေရာကိုယ်စိတ်ဆိုတာသည်သံဃာချက်တရား6ပါးသံဃာချက်တရား6ပါးသာကဘယ်လိုဆိုသဝိုင်းဒေသနာတို့ကဘယ်လိုရေးပြထားအဲ့သလာရဏဘယ်မှာရှိနိုင်ရုပ်ဘုသူကြောင့်ရပြိတန်နေဝိညာဉ်ဘာကြောင့်ပေါ်ပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလဲဟုတ်တယ်ဟောဒီသာရဏဆိုတဲ့ဓွာ၆ပါးကိုဖြစ်တတ်ပြည့်တဲ့ဒုက္ခသစ္စာပါပဲလို့မသိကြရကအဝိဇ္ဇာပြိသစ္စာမသိတဲ့အဝိဇ္ဇာချင်းပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုညာပရိသဏေဝဉ္ဇဉ်ပေါ်သည်ပရိသဏေဝဉ္ဇောနာယောသည်နာယောမသာရဏရှိသည်ကြောင်းညိုစပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယသလာယတနံသလာနာကြောင့်ဘာဆက်ပေါ်ပါလိမ့်
တွေးထီမှုဖတ်တတ်ပေါ်သည်ဘာပေါ်ပါလိမ့်မြန်မာပြန်လေးနဲ့တွေ့ပြောနော်တလာနာကြောင့်ဘာပေါ်ပါလိမ့်တွေးထီမှုဖတ်တတ်ဘူးကြောင့်ပေါ်ပါပါလိမ့်တလာနာကြောင့်တလာရဏဘယ်မှာရှိပါလိမ့်နိုင်ရောမကြီးနိုင်ရောဘသူကြောင့်ရပါလိမ့်ပဋိသန္ဓေဝิญဉ်ကြောင့်ပဋိသန္ဓေဝิญဉ်ဘာကြောင့်ပေါ်ပါလိမ့်ပြုပြင်မှုသင်္ကာရအာရုလိုပြုပြင်မှုသင်္ကာရပါကြောင့်အာရုဘာလဲဟုတ်တယ်ဟောဒီတွေ့တိမှုဖာသမန္နာဖြစ်တာပြတဲ့တဲ့ဒုက္ခသစ္စာဘာလို့မသိကြတာကဝိသာပြိသစ္စာမသိတဲ့ဝိသာချင်းပြုပြင်မှုသင်္ကာရအာရုသည်ပြုပြင်မှုသင်္ကာရအာရုချင်းပဋိသန္ဓေဝิญဉ်ပေါ်သည်ပဋိသန္ဓေဝิญဉ်ကြောင့်နာယောရာသည်နာယောမသာရနာရှိသည်သာရနာကြောင့်တွေ့တိမှုဖာသပေါ်သည်ကြောင့်ညုစေပါဝိသာပစ္စယာသင်္ကာရသင်္ကာရပစ္စယာဝิญညာဝิญညာပစ္စယာနာမရူပနာမရူပပိသယာသာလာယတနာသာလာရဏပိသယာဖတ်တော်နောက်တစ်ခါတွေ့တွင်ဖတ်တာတွေ့တွင်ဖတ်ကြောင့်ဘုရုဆက်ပေါ်ပါလေခံစားခြင်းဝေဒနာပေါ်သည်ဘာပေါ်ပါလေခံစားခြင်းဝေဒနာဘုသူကြောင့်ပေါ်ရတာပါလေတွေ့တွင်ဖတ်တာကြောင့်တွေ့တွင်ဖတ်တဲ့ကြောင့်ဘုသူပေါ်ပါလေခံစားခြင်းဝေဒနာပေါ်သည်ခံစားခြင်းဝေဒနာဘုသူကြောင့်ပေါ်ပါလေတွေ့တွင်မဖတ်တာကြောင့်တွေ့တွင်မဖတ်တာဘုသူကြောင့်ပေါ်ပါလေသလာရဏကြောင့်သလာရဏဘယ်မှာရှိပါလေနိုင်ရောမရှိနိုင်ရောဘုသူကြောင့်ရပါလေပဋိသန္ဓေဝิญဉ်ကြောင့်ပဋိသန္ဓေဝิญဉ်ဘာကြောင့်ပေါ်ပါလေပြုပြီမသင်္ခါရအထုလို့ပြုပြီမသင်္ခါရဘာကြောင့်အထုပါလေဟုတ်တယ်ဟောဒီခန္ဓာကြီးဝိနမနာကိုဖြစ်တတ်ပြတဲ့ဒုက္ခသစ္စာဘာလို့မသိကြတာကဝိသာပိဋိသာမတိဝေဒာယိပြုပြင်မှုသင်္ကာရအာရုသည်ပြုပြင်မှုသင်္ကာရဟုတ်ပဋိသန္ဓေဝิญဉ်ပေါ်သည်ပဋိသန္ဓေဝิญဉ်နာယောရာသည်နာယောမသာရနာရှိသည်သာရနာကြောင့်တွေ့တိမဖသာပေါ်သည်တွေ့တိမဖသာကြောင့်ခံစားခြင်းဝေဒနာသုံးမျိုးတစ်မျိုးမျိုးပေါ်သည်ကြောင့်ယုဇဘဝိသာပိစယာသင်္ကာရသင်္ကာရပိစယာဝิญညာဝิญညာပိစယာနာမရူပနာမရူပပိစယာသာလယတနာသာလရဏပိစယာဖသောဖသာပိစယာဝိရဏဒီမလိုက်ဖြင့်အဝိဇ္ဇာပိသယာသင်္ခါရသင်္ခါရပိသယာဝိညာဏဝိညာဏပိသယာနာမရူပနာမရူပပိသယာသာလယတနာသာလရဏပိသယာဖာသောဖာသာပိသယာဝိရဏဒါလို့သိထားမှာတစ်ခါကရလို့အဝိဇ္ဇာပိသယာသင်္ခါရယွတ်နေလို့ကြီးစုမများလို့ဒါလို့အဓိပ္ပာယ်နဲ့တော့ကသိထားမှာဒါဖြင့်လွန်လေပြီးသောအဓိက္ခာရကဝိဇ္ဇာသင်္ခါရတို့အတိတ်ကြောင့်နေရာနှစ်ပါးအထက်ကိုလို့ယခုပြည့်စေပိစုဘာကလာမှာပိစုဘာကျွတ်တော်လာပြန်ခန္ဓာငါးပါးယုံနဲ့အကျိုးပေးတယ်ဆိုညာလဲပဋိသတ်သုံးပါလို့ဘယ်သူတွေပေါ်လာတာပါလဲဝิญဉ္ဇ၊နာယုတ်၊တလာရဏ၊ဖတ်တာ၊ဝေဒနာအဲပဋိသတ်သုံးပါလို့ပေါ်လာတဲ့ဝิญဉ္ဇ၊နာယုတ်၊တလာရဏ၊ဖတ်တာ၊ဝေဒနာငါးပါးနဲ့ခန္ဓာငါးပါးနဲ့တခြားစီဗလားအတူတူလားသိအောင်ဖွဲ့ကြည့်ကြသို့ဝิญဉ္ဇောခန္ဓာဖွဲ့တော့ဝิญဉ္ဇနဲ့ခန္ဓာအဲ့ဒီပဋိသန္ဓေဝิญဉ္ဇနာဘာတွေရပါလိမ့်နာနေယုတ်တွေရုပ်ပဏ္ဏပါနံပါတ်ပါရပါလိမ့်ယုတ်ကတပါနာငါလေးပါဘသူတွေများပါလဲယုတ်ဝေဒနာပညာသင်္ခါရဝิญဉ္ဇယုတ်ကိုခန္ဓာဖွဲ့ယူဘက်ခန္ဓာယုတ်ခန္ဓာဝေဒနာခန္ဓာဖွဲ့ဝေဒနာခန္ဓာပညာခန္ဓာဖွဲ့ပညာခန္ဓာသင်္ခါရခန္ဓာဖွဲ့သင်္ခါရခန္ဓာဝิญဉ္ဇခန္ဓာဖွဲ့ဉာဏ်နဲ့ခန္ဓာဒါပေမဲ့နာယုတ်တရားမှာခန္ဓာပါဏပါသုံးသွားအဲ့နာယုတ်တရားမှာဘသူတွေရှိပါလဲသလာရဏရှိသလာရဏစာကဘယ်လိုဆိုသာရဏအဓိပ္ပာယ်ပြန်လိုက်တော့တန္တရာချက်တွေတရားချောပါတေယကိုတွေပြောပါဆိုရင်မျက်စိကနာန်တရားလားယုတ်တရားလားမျက်စိယုတ်တရားကိုခန္ဓာဖွဲ့ပါတခါတခါဖုံးညံ့မျက်စိဆိုယုတ်တရားလို့လည်းပြောတယ်မျက်စိယုတ်လို့လည်းပြောတယ်တီဗီကြည့်တဲ့မျက်စိမျက်စိယုတ်ပေါ့ဒီလိုလေဖျားဖူးတဲ့မျက်စိမျက်စိမြတ်သောမျက်စိပေါ့ဒီလိုနေနာကလည်းနန္တရားလည်းယုတ်တရားလားနားယုတ်ကလေးကိုခန္ဓာဖွဲ့ပါသတိရှုထောင်လို့နာထောင်တဲ့နားနားယုတ်ပေါ့တရားနာတဲ့နားမြတ်တော်နားပေါ့ဒီလိုနေနောက်ရည်တန်တရားချဲ့တဲ့ခါပါလာမယ်နော်တဲ့နားဆိုတဲ့ယုတ်တရားလေးခန္ဓာဖွဲ့ယူပဲခန္ဓာနှာခေါင်းကနန္တရားလည်းယုတ်တရားလားခန္ဓာဖွဲ့ပါလျှာကနန္တရားလည်းယုတ်တရားလားခန္ဓာဖွဲ့ပါကိုယ်ကရရနန္တရားလည်းယုတ်တရားလားခန္ဓာဘွယ်ပါမြင်လို့ရတယ်เนาะယုတ်တရားဆိုမြင်လို့ရတယ်ကြိုင်လို့ရတယ်ချိန်လို့ရတယ်ဒီလိုနေနန္တရားကမြင်လို့ရတယ်မျိုးချိန်လို့ရတယ်မျိုးဘူးထိတွေ့လို့ရတယ်မျိုးမဟုတ်ဘူးဒီလိုမေးဒါပါနောက်တစ်ခါစိတ်ကဝิญဉ္စိတ်ဝิญဉ္စခန္ဓာဘွယ်ဝิญဉ္စနဲ့ခန္ဓာသာလရဏနောက်တစ်ခါသာလရဏကြောင့်ဘယ်သူဆက်ပေါ်ပါလိမ့်
တွေးထီမှုဖတ်တတ်ပေါ်သည်ဘသူပေါ်ပါလေမြန်မာပြမိမိမင်းမနေသင်နဲ့ညာနဲ့စွဲနေလို့ဘုန်းကြီးတခါရိုက်သွင်းပေးနေတာမနေ့ကပြောခဲ့ပြီပြုပြင်စက်စကလုံးလေးပါလာရင်ပြုပြင်စက်စကလုံးလေးပါလာရင်သင်္ခါရတရားညာမပတ်ကြသေးဘူးနော်တွေ့ဖတ်တာဆိုတော့ဒီအကြောင်းတရားနဲ့ပေါ့ထိတွေ့အောင်ဆက်ကြွယ်ပြုပြင်ပေးတာတဲ့ဘာတရားလေးလဲဟောသင်္ခါရတရားငါနဲ့စိတ်နေတော့ညှိတော့တာပဲပြုပြည့်စေသလုံးစကလုံးလေးပါစကလုံးလေးပါလဲသင်္ခါရတရားပြုပြည့်စေစကလုံးလေးပါလာရင်သင်္ခါရတရားတဖတ်တာဆိုတဲ့အကြောင်းတရားနဲ့ပါထိကျွန်ဆက်သွယ်ပြည့်ပြည့်မိတာတဲ့သင်္ခါရတရားတဲ့ဖတ်တာဒီကအကြောင်းတရားနဲ့ပါထိကျွန်ဆက်သွယ်ပြည့်ပြည့်မိတဲ့သင်္ခါရတရားလို့ခန္ဓာဖို့ပါဆိုရင်သင်္ခါရခန္ဓာဝေဒနာခန္ဓာဖို့တဲ့ဝေဒနာခန္ဓာတလူခန္ဓာသာအပေါင်းစုကိုခန္ဓာလို့ခေါ်သည်အပေါင်းစုကိုဘာတွေပေါင်းစုတာပါလဲကောင်းလိုက်တဲ့အရှိခန္ဓာတွေပေါင်းစုတာရုပ်တိဏ္ဍတွေပေါင်းစုတာရုပ်ဘယ်နှပါးနံပါတ်တပါးပေါင်းစုထားတယ်လဲရုပ်ဘတပါးနံငါးပါးလေးပါးအပေါင်းစု၅ပါးယူခန္ဓာ၅ပါးလို့ခေါ်သည်ခန္ဓာသာအပေါင်းစုကိုခန္ဓာလို့ခေါ်သည်ဘာတွေပေါင်းစုထားပါလဲရုပ်ဘယ်နှပါးနံပါတ်တပါးပေါင်းစုထားပါလဲရုပ်ကတပါးနံငါးလေးပါးအပေါင်းစု၅ပါးယူခန္ဓာ၅ပါးလို့ခေါ်သည်ပေါက်ပြန်တတ်တဲ့သဘောကယုတ်ပေါင်းစုတာခန္ဓာပေါက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာဒီယူပဲခန္ဓာပေါက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာဒီယူပဲခန္ဓာအဲကြောင့်မယူပဲခန္ဓာခေါ်ပါလေပေါက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတဲ့ယူပဲခန္ဓာခံစားတတ်တာကဝေဒနာပေါင်းစုနေတာခန္ဓာခံစားတတ်တဲ့သဘောတွေပေါင်းစုနေတာဒီဝေဒနာခန္ဓာခံစားတတ်တဲ့သဘောတွေပေါင်းစုနေတာဒီယူပဲခန္ဓာအဲကြောင့်မဝေဒနာခန္ဓာခေါ်ပါလေခန္ဓာတက်တယ်ပေါင်းနေတော့လိုက်နေအောင်လိုက်ကြနော်ဒီအသည့်ဒီမှာမသိခဲ့တဲ့အပေကားပိတ်ဖို့အကြောင်းမရှိဘူးစူတောင်းနေလို့အပေတွေလေးပါလွတ်တဲ့မျိုးမဟုတ်ဘူးခန္ဓာမသိလို့ဒိဋ္ဌိဖြစ်ရတာကိုခန္ဓာကိုသူတို့အကြောင်းနဲ့တကွာအကြောင်းနဲ့တကွာသိသိပြအကျိုးခန္ဓာ၅ပါးပေါ်တပါးပါးတခန္ဓာတပါးတပါးပေါ်မှာသဘောလက္ခဏာတော့ဟိုတဲမှာသိပါမှာခန္ဓာသိတာမြည်တယ်အဲ့ဒီချိန်လေးကြောင့်ဟိုတတ်တော့သင်ပြပေးနေတာတော့ကမှတ်သားတဲ့သဘောကပညာပေါင်းစုတာကခန္ဓာမှတ်တတ်တဲ့သဘောပေါင်းစုတာသည်သိဉ္ဇခန္ဓာမှတ်တတ်တဲ့သဘောပေါင်းစုတာသည်သိဉ္ဇခန္ဓာဘာကြောင့်သိဉ္ဇခန္ဓာခေါ်ပါလဲမမေ့သေးနဲ့စိတ်စောပြည့်ပြည့်တတ်တဲ့သဘောကသင်္ခါရပေါင်းစုတာကခန္ဓာစိတ်စောပြည့်ပြည့်တတ်တဲ့သဘောပေါင်းစုတာသည်သင်္ခါရခန္ဓာစိတ်စောပြည့်ပြည့်တတ်တဲ့သဘောပေါင်းစုတာသည်သင်္ခါရခန္ဓာဘာဖြစ်လို့သင်္ခါရခန္ဓာခေါ်ပါလဲစိတ်စောပြည့်ပြည့်တတ်တဲ့သဘောပေါင်းစုလို့သင်္ခါရခန္ဓာအကတိတတဲ့သဘောကဝิญဉ်ပေါင်းစုတာကခန္ဓာတိတတဲ့သဘောဒီပေါင်းစုတာသည်ဝิญဉ်နဲ့ခန္ဓာပြန်မေးရင်ဖြေထားကြပါမလားဟုတ်ပါမလားအဲဖြေကြည့်တယ်ဘာဖြစ်လို့ယူပါခန္ဓာခေါ်ပါလေပေါက်ပြန်တဲ့သဘောဒီပေါင်းစုနေတော့ဘာဖြစ်လို့ဝေဒနာခန္ဓာခေါ်ပါလေခံစားတဲ့သဘောပေါင်းစုဘာဖြစ်လို့သိညာခန္ဓာခေါ်ပါလေမှတ်သားတဲ့သဘောပေါင်းစုဘာဖြစ်လို့သင်္ခါရခန္ဓာခေါ်ပါလေစေသောပြည့်ပြည့်တတ်တဲ့သဘောတွေပေါက်မှုနေလို့ဘာဖြစ်လို့ဝิญဉာဏ်နဲ့ခန္ဓာခေါ်ပါလေတိတတ်တဲ့သဘောတွေပေါက်မှုနေလို့နောက်ဖောက်ပြန်ခံစားမှတ်သားပြည့်ပြည့်သိဝิญဉာဏ်ငါအင်ခန္ဓာမှာနောက်ကခန္ဓာမိုင်းဘယ်ကစားဓာတိကစားသည်ဓာတိမှမဘိုးပဲခန္ဓာရလို့ဖြစ်နေမှာမလားဓာတိမှမဝင်ဇရာမှမဝေရပဲဘူးလားဓာတိမှမနာရပဲဘူးလားမရဏမှလာမစွာပဲဘူးလားသမွေရာကဇာတိနေရာကဇရာဇာတိသိရာကသုတိတပွားတခန္ဓာမင်းပြောပါဆိုရင်ဘွေရာနေရာသိရဲခဏခန္ဓာမင်းပြောပါဆိုရင်ဥပတိပဲမဖြစ်တည်ပြပဲသို့သောနေဘဝမရာသေဘဝသေကြပြီသားနေဘဝတော့မရာသေဘဝတော့စီးမဲ့ကမ်းမဲ့ခန္ဓာကြီးသိရင်းနေတဲ့ခန္ဓာကြီးအသေးဝါနာပါတဲ့ခန္ဓာကြီးသိဖို့ပဲစိုင်းပြင်းတဲ့ခန္ဓာကြီးသိဖို့ပဲလုံးလာဆိုင်တဲ့ခန္ဓာကြီးသူစိတ်ချမထားကြစီးမဲ့စီးပြက်ကံခန္ဓာကြီးဘယ်လိုဒီဒါမှခမားတို့ဟိုအရင်လာတည်းလာမသိဘူးเนาะဘုန်းကြီးတို့ညောင်းဦးလာဟောနေတုန်းကဟိုဘုန်းကြီးတို့ရှိုးဘက်ကပါရှိုးအနောက်မြောက်တော့အနောက်မြောက်နားတည်းကခေါင်းကြီးတော့ရွာရွာကြီးလိုက်ထွက်တဲ့တင်းနဲ့ဖျားမှုထွက်ကြတာလေဟိုညောင်းရွှေအင်းလေးဘက်ပေါ့တောင်ကြီးဘက်ဒီပေါ့အပြန်တော့ဟိုဖြတ်လန်းဆိုတော့မဲ့ရွာငန်လန်းကနေရွာငန်မြို့ကြီးဟိုဟင်ဟာမြင့်ပုံလန်းကိုဖြတ်စင်တာပေါ့လေအဲ့တော့တောင်ပေါ်လန်းလည်းဖြစ်အကွေကောက်လည်းများလူတွေနောက်အတက်ဆင်းကလည်းများ
ကားမှလည်းမကြွန့်ကျင်မှုနဲ့တူပါရဲ့အိတ်ငဲ့ပြီးတော့မှခါတယ်ကြောက်တဲ့ထိုးကြတာပြီး2000လောက်နဲ့တဲ့ကြောက်ကြီး15ရောက်ကွဲကြည့်ပြီးသွားတာဒီလိုဒီအဲ့လိုမဖြစ်ခင်ဖုန်းနဲ့လှလှပပဓာတ်ပုံရိုက်ပြီးတော့တင်ထားသေးတယ်ကို့ရွာတောင်မှကို့ဓာတ်ပုံလည်းပြန်မပြနိုင်တဲ့အခြေအနေရောက်သွားတာခြောက်ကစိုးရင်ရလို့မန္တလေးစီကိုချက်ချင်းပို့ရတယ်ဒီလိုအဲ့တော့ဖြစ်ပြီးလို့မှတပတ်လောက်ပဲခြားသေးတယ်ဟိုမော်လယ်မြိုင်ကတဲ့ဟိတဒရဓမ္မစကုဖောင်ဒေးရှင်းဆိုလားဟိုဗမောက်မြို့ရဲ့ကတ္တာခရင်ဗမောက်မြို့ရဲ့ဇလုံတောင်ကိုကထိန်ခင်းသွားရမလို့တဲ့ဒီလိုဒီအစ်ဘက်ကားကြီးသုံးသင်းပုံအလဲသင်းကကားမောက်ထဲလိုက်တာကိုရိုနှစ်ပါးနဲ့ကိုရိုနှစ်ပါးတပါးကမဟာစီဓမ္မဂရိကကိုရိုနှစ်ပါးနဲ့ဒကာတယောက်ဒကမ10ယောက်13ယောက်ပွဲချင်းပြီးအမြင်မကောင်းဘဲအလောင်းတွေကကားအောက်ကမနှဲ့ဆွဲထုတ်ပြောတာဒီလိုဒီ6ယောက်ကအစိုးရလို့မန်းလေးစေးကိုချက်ချင်းပို့ရတာကြည်သာရုပ်တဲ့ချက်တဲ့ဖြုတ်မမျော်လင့်မဲ့ဘေးဝင်လဲနားလဲနားနိုင်မမျော်လင့်မဲ့ဘေးဝင်လဲသေးလဲသေးနိုင်ကိုခန္ဓာကြမှာအသိချမထားကြနဲ့ဒီပုံထက်ဒီပဲတွေပဲအတူတူတွေပဲကိုကျိုးပေးကဘယ်လိုလာမှမသိသေးဘူးဘဝဖို့တန်နဲ့ဖို့လုံးမသိခင်လေးဖို့တန်ရတာသိတော့ရင်ပြီးရောသိတဲ့သိရမယ့်ခန္ဓာရောက်လို့ဒီဘဝမှာလမ်းဆိုးတော့မဆန်းဘူးပဲထားကြပါဆိုဒီမသိတရားလေးမှာတလုံးတစ်ပါးတော့မှပြီးခွင့်ကြုံမှာလေးကမသိသွားရရင်အမှန်တန်နှိမ့်နာတယ်ဒီသာနာမျိုးကဒီဆုံးမှမျိုးနောက်ကျုံ့အကြောင်းမှမြင်တော့ဘူးဘယ်လိုဒီဒါမှမဟုတ်ခင်ဗျားတို့အချင်းကြီးကလုံလာတဲ့တော့တက်တော့ရပြီမှာစူးစမ်းပေးကြပါဒီလိုလေအနိကလက်ထပ်လို့ပြီးဒီကလာတင်ပြမင်းတဲ့ဆရာသမားဥပနိဒ္ဒရှိနေတုံးလေးရှောက်ယူထားလိုက်ပါမှာဒါဖရာအသည့်တွေဖရာအသည့်တွေလေးပြည့်ကြီးဘာတွေတည်တယ်နဲ့အသည့်တွေတရားအသည့်တလုံးတလုံးကတာမန်လေးမောင်းမင်းဒီပဋိစ္စသမောဆိုခန္ဓာအသည့်တွေခန္ဓာသိဖို့ဆိုတာကတာမန်နဲ့မရနိုင်ဘူးတော့မင်းရပြောခဲ့ပြီးပြီးတာနာဘမှာဆရာမကိုတရားမူညာမြင့်မိမိလိုလိုကိုရတဲ့ထိုးထွင်းပြီးတော့တစ္ဆာလေးပဲသိတော့အထုတ်နေသောရှိတဲ့သူတို့ခန္ဓာပဋိသေမှာသူတို့ဖောက်ခွဲပြီးလာထိုးထွင်းတည်သွားနိုင်တဲ့ပိစိကဗုဒ္ဓဘုရားရဲ့ဖယံငယ်ရင်းတွေ့လို့ဒီဒီမျိုးမရနိုင်ဘူးသူ့ဟာသူတည်တယ်သူများတည်အောင်ဟောပေးပါဆိုတော့မစွန့်နိုင်ဘူးဘာဖြစ်လို့မစွန့်နိုင်ဘူးထင်တပ်ပိညာဉာဏ်တော်မရရှာလို့ဒီလိုတော့ပေါက်ထားပါဒါတဲ့ဒတိအသည့်တွေကတပ်ပိညာဉာဏ်တော်အစီနေတရားအစစ်တွေတော့ဘုံကအကြီးမားဆုံးဖြစ်တယ်လို့ဘုရားကိုယ်တော်မြတ်အဆုံးမလို့ဆိုတော့ကဘုံရှင်ကံရှင်ဘုံရှိကံရှိတဲ့မြတ်ပုဂ္ဂိုလ်များတော်ထိုက်တန်းတယ်ဆိုပဲဘုံမဲ့ကံမဲ့ဘုံမဲ့ကံမပုဂ္ဂိုလ်များလားလမမထိုက်တမ်းမှုဆိုပဲတို့ဘုရားကိုယ်တော်မြတ်ကြီးဘဲကျိုးမြောက်ကူးပြီးတာသူတော်ကောင်းတရားတွေအမွေထားကြတာဗျာလေသူတော်ကောင်းဖြစ်တဲ့ဘုံရှင်ကံရှင်ပါရမီရှင်တွေအတွက်လူတိုင်းအတွက်အမွေထားလို့လားအယူမရှိကြနဲ့ဒီလူတွေသူတော်ကောင်းဖြစ်တဲ့ဘုံရှင်ကံရှင်ပါရမီရှင်တွေအတွက်တမင်ယူရတော့အမွေထားကြတာဒီဘုံကံနဲ့ပြည်စုံမှာလဲအ ਨੇ ဆုံးကဘာတရားကဘာထောင်ဖြီးပြီးသားပါရမီရှိထားပါမှာပဂရိတာဝကရဲ့ပါရမီကကဘာတရားကဘာထောင်အနေဆုံးရှိရမှာကိုရှိထားလို့အတိတရားအတိစကားတွေမုံမုံဟုတ်တယ်ဒီသစ္စာတရားမျိုးခေါ်တယ်နားထောင်နိုင်တာအဲ့ဒီညာမျိုးမရှိအဲ့ပါရမီမျိုးမရှိအပါလှက်ပြန်သွားမှာတော်ပြီကဘာတွေမှမသိဘူးကြက်တည်းမရှိဘူးနှမိမရှိနှမမရှိပြန်သွားမှာနှကိုရထားတဲ့ခန္ဓာညာနှမိမရှိဘူးတည်ခြင်းနေတဲ့ခန္ဓာကြီးတည်ချောင်းကြီးကပေါ်လိုက်တာဗိဓာတည်ချောင်းလေးအစ္ဆရာတည်ချောင်းလေးဒါလို့ဒီအတွင်းက32ကောသတ္ထာသကလိသာတွေဆိုအကုန်လုံးကတိကျောင်းနေတယ်ပဲ။သူကြီးတော့သူတက်လွန်းလဲတင်မယ်။သူကြလွန်းတင်မယ်။မင်းတို့သူတော်ကောင်းတရားပတ်နေမြောင်မချင်းသူရလည်းငါတမမျှတာပြထားပါမလို့အာမခံထားပါသလား။အာမခံချက်မရှိဘူးပေါ့။ဟုတ်ပါလား။ရှူတဲ့လေးလေးရှူထုတ်ပြီးရှိုက်တဲ့လေးလေးပြန်မသွင်းလဲဘာဖြစ်မလဲ။တိမှာပေါ့။ရှိုက်တဲ့လေးလေးရှိုက်သွင်းပြီးတော့ရှူတဲ့လေးလေးပြန်မထုတ်လဲဘာဖြစ်မလဲ။အဲမင်းတို့သူတော်ကောင်းတရားမပေါက်မြောက်မချင်းရှုမှုရှိုက်မှုလေငါအဆက်မပြတ်အဲ့တော့အလုံးလုံးပြေးပါမလို့အာမခံညာပြေးထားပါလားတရှူတရှိုက်အသက်ပဲရှိတယ်နော်တရှူတရှိုက်အသက်ပဲအောင်မင်းရှိတယ်လို့အောင်မင်းထားပါခဲ့ငါတို့အသက်တန်းကဘလောက်ဥတော့ရှိနေသေးတာပဲအခုမှဘလောက်ရှိသေးတယ်ဘလောက်နေနေငငယ်လေးလက်တည်ပါပဲကြီးမှသေးရမလို့ထုံသမ်းမရှိဘူးတီးခင်ဟိုတိမက်တယ်ဝင်ဝင်တီးခင်တဖြုတ်ဖို့ကရှိနေတယ်ကိုဒီလိုလေးအသက်ရှိပြီးတော့နေရင်တော့နေနေတာဒီလိုလေးဒီခန္ဓာကြီးကကိုပြုတ်ကြတဲ့အကြောင်းအားလည်းကွာဒီမှာအသက်တန်းကဖြစ်နေကြတာကိုသလုံးမိသားပါတော့မသိရှင်းနေကလေးတိုက်သူတက်သူရပြတ်ကြိုးစားထားလိုက်ပါမှဒါပြန်ပြန်ပြောကြနော်ဘာဖြစ်လို့ယူဘခန္ဓာလို့ခေါ်ပါလေဖောက်ပြန်တဲ့သဘောတွေပေါင်းလို့ဘာဖြစ်လို့ဝေဒနာခန္ဓာခေါ်ပါလေခံစားတဲ့သဘောတွေပေါင်းလို့ဘာဖြစ်လို့သင်္ကြန်ခန္ဓာခေါ်ပါလေဘာဖြစ်လို့သင်္ကြန်တဲ့ခန္ဓာခေါ်ပါလေစေသောပြည့်ပြင်တတ်တဲ့သဘောတွေပေါက်မှုနဲ့လို့ဘာဖြစ်လို့ဝိညာဉ်နဲ့ခန္ဓာခေါ်ပါလေတိတတ်တဲ့သဘောတွေပေါက်မှုနဲ့လို့အဲ့ခန္ဓာ၅ပါးကဘယ်လက္ခဏာရှိဖြစ်ပြလက္ခဏာရှိဘာလက္ခဏာရှိသိယူဘက်ခန္ဓာဘယ်လက္ခဏာရှိရှုရမှာလို့ယုတ်
တွေ့ရမှာကဖြည်းဖြည်းဘယ်သူကဖြည်းဖြည်းရုပ်ရဲ့ဖြည်းဖြည်းအဲ့ဒါကာယ ानु ဘာဒနာတတိပြန်တော့ခေါ်သည်ချုပ်မှာကဝေဒနာတွေ့ရမှာကဖြည်းဖြည်းဘယ်သူကဖြည်းဖြည်းလဲဝေဒနာဖြည်းဖြည်းတဲ့ခန္ဓာ၅ပါးစီဘယ်လက္ခဏာရှိဖြည်းဖြည်းလက္ခဏာရှိတဲ့သဘောနဲ့လက္ခဏာတွေ့တယ်အောင်ဖောက်ပြန်တဲ့သဘောပေါင်းတော့ကယူပဲခန္ဓာဖြည်းဖြည်းမှုကြကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွေ့လို့တော့ဖောက်ပြန်တဲ့သဘောစုဖြည်းဖြည်းမှုကြယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြည်းဖြည်းမှုကြယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်ပြမှုကြယူပဲခန္ဓာမှတ်မိကြပါလားမှတ်မိရင်ပြောကြည့်တဲ့သုံးခေါက်အဲ့လိုခုံကြွားကားရမှာဖြစ်ပါမလားလို့နော်ဖောက်ပြန်တဲ့သဘောစုဖြစ်ပြမှုကြယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်ပြမှုကြယူပဲခန္ဓာဖောက်ပြန်တဲ့သဘောသူဖြစ်ပြမှုကြယူပဲခန္ဓာပြောကြည့်တဲ့သုံးခေါက်မမေ့သေးနဲ့ဒီညာနဲ့တက်ကြရီ20ဖြုတ်ရမှာတက်ကြရီ20ဖြုတ်ပေးခြင်းလို့အစာပြုတ်သင်ပေးနေတာပြုတ်တဲ့ညာကအရင်သင်ပေးနေတာပြီးမှဖြုတ်ပြမှာတက်ကြရီ20တောင်ရှိတာလုံးမိထားပါပြီးမှသာလံတွေး၅ပါးတင်ပြအောင်မှာအများကြီးတင်ပြအောင်မှာခင်ဗျားတို့မလိုက်နိုင်ဘယ်နဲ့လို့မလဲပေါ့ဘုန်းကြီးတိုင်းလက်ပိုက်ပြန်မှာလားပေါ့ဘာမှမကြံရင်ပဲနဲ့ကြံပြန်မယ်ဘုန်းကြီးတောင်မကြည်ရကြမှာပေါ့ခင်ဗျားတို့လည်းအသုံးမကျရဖြစ်သွားမှာပေါ့အဲ့လိုဖြစ်မခံရဘူးလေလုံးမိထားပါမမေ့သေးနဲ့နော်တခန္ဓာတခန္ဓာခန္ဓာသိတယ်သာအကြောင်းနဲ့တကွာသိသိပြီအကျုပ်ခန္ဓာ၅ပါးတဘာဘာပေါ်မှာသဘောလက္ခဏာနဲ့ကွာသိပါမှာခန္ဓာသိတာကြီးတယ်လုံးမိထားပါဟုတ်ကခံစားတဲ့သဘောပေါင်းညောကဝေဒနာခန္ဓာဖြစ်ပြမှုညောကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွဲတော့ခံစားတဲ့သဘောစုဖြစ်ပြမှုညောဝေဒနာခန္ဓာခံစားတဲ့သဘောစုဖြစ်ပြမှုညောဝေဒနာခန္ဓာခံစားတဲ့သဘောစုဖြစ်ပြမှုညောဝေဒနာခန္ဓာပြောကြည့်ပါသုံးခေါက်အမေသေးနဲ့ဒီညာနဲ့တက်ကားလေး20ဖြိုမှာအာသုံးလုံးတင်လို့တင်ပေးနေတော့တာမလေးမို့အာသုံးလုံးတင်လို့တင်ပေးနေတော့ဒါမှခင်ဗျားတို့မလိုက်နေတော့မတတ်နိုင်ဘူးဗောဒီလိုလေကျွတ်တန်းဝင်တဲ့ဘုန်းကြီးကိုင်းလာညာလည်းရှိရတယ်ညာလည်းရှင်ရတယ်ညာလည်းထက်ရတယ်ညာလည်းတွက်ရတယ်ဒီလိုလေနောက်တခါမှတ်သားတဲ့ဘောပေါင်းညောကတင်ညာခန္ဓာဖြစ်ပြမှုကြသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာတွေ့တယ်တော့မှတ်သားတဲ့ဘောသူဖြစ်ပြမှုကြတင်ညာခန္ဓာမှတ်သားတဲ့ဘောသူဖြစ်ပြမှုကြတင်ညာခန္ဓာမှတ်သားတဲ့ဘောသူဖြစ်ပြမှုကြတင်ညာခန္ဓာပြောကြည့်ပါသုံးခေါက်နောက်ကစိတ်ဆိုပြည့်ပြည့်နေတဲ့သဘောတွေပေါင်းညောကသင်္ခါရခန္ဓာဖြစ်ပြမှုကြတဲ့သူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာတွေတော့တွေ့လဲတော့စိတ်ဆိုပြည့်ပြည့်နေတဲ့သဘောစုဖြစ်ပြမှုကြသင်္ခါရခန္ဓာစိတ်ဆိုပြည့်ပြည့်နေတဲ့သဘောစုဖြစ်ပြမှုကြသင်္ခါရခန္ဓာစိတ်ဆိုပြည့်ပြည့်နေတဲ့သဘောစုဖြစ်ပြမှုကြသင်္ခါရခန္ဓာစိတ်ဆိုပြည့်ပြည့်နေတဲ့သဘောစုဖြစ်ပြမှုကြသင်္ခါရခန္ဓာစိတ်ဆိုပြည့်ပြည့်နေတဲ့သဘောစုဖြစ်ပြမှုကြသင်္ခါရခန္ဓာပြောကြည့်ပါသုံးခေါက်မေ့နေတယ်နော်နောက်တခါတိတတ်တဲ့သဘောတွေပေါင်းနော်ကဝိညာဉ်နဲ့ခန္ဓာဖြစ်ပြမှုရှားကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာတွေ့ရတော့တိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာတိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာတိတတ်တဲ့သဘောသူဖြစ်ပြမှုရှားဝိညာဉ်နဲ့ခန္ဓာပြောကြည့်ပါသုံးခေါက်မမေ့သေးနဲ့ဒါဘုံညာခေါင်းစည်းတက်မပေးသေးလို့ဒိဋ္ဌိကပြုတ်နေပြီဒီညာနေကိုယ်တန်တမှာမှတ်မိနေသိမ့်ပိုက်ထားနေဒိဋ္ဌိကပြုတ်နေပြီဒိဋ္ဌိပြုတ်နေအပယ်လေးပါးနဲ့မထိုက်တန်ဘူးအပယ်လေးပါးနဲ့မထိုက်နိဗ္ဗာန်နဲ့တာထိုက်တန်တာဒါတာနာတွင်သည်ဒါဘုရားအသည်သို့သော်ပြည့်ဘုရားတော်မပွင့်ပါဦးစေရုပ်တရားပဲတဲ့နာမ်တရားပဲခေါင်းစည်းတော်မြတ်ကြားနေလည်းမရှိဘူးခုသဘောလက္ခဏာတို့ကသိတဲ့ညာလူညာမဲ့ကိုယ်တန်တမှာသိမ့်ပိုက်မိတယ်နဲတဲ့တန်ဖိုးလာပေါ့ဒီလိုလေးဒါမှမဟုတ်ယုံနာမသိဒုဒိဋ္ဌိကတာမန်လေးအပေါ်ရန်လေးရှက်ဆိုတော့တာသူတို့အတွင်းနဲ့ flight ပြရလားခန္ဓာပဋိစ္စသမုပ္ပါဒ်ဖြစ်နေတယ်တော့ကသိပါမှာ
ခန္ဓာသိတာမြည်တယ်ဒီလိုတွေဓမ္မတရားတွေကတရားတွေမှာခန္ဓာသိဖို့တော့ခဲနေတာမရှိဘူးဒီလိုမေးဒါပါဒါမှဒါလည်းဘုရားပွင့်လာမှသိတယ်အတိတွေသိနိုင်တယ်အတိတွေဘုရားမပွင့်လည်းဒီလမ်းနေညာရှိနေပါဘောသို့သောဘုရားပွင့်မှာဖို့တို့ဟောကြားဆုံးမှာသိကိုကြုံလာဒီလိုတွေဓမ္မပဋိသုံဘဖြစ်တင်ဆိုတဲ့ကဘုရားမပွင့်လည်းသူ့လမ်းနေတယ်သူတော့သူ့ဒီနေရာမှာတိုင်းသွားနေတာပဲသူ့ဓမ္မနေရာမှာတိုင်းသွားနေတာပဲဘုရားမပွင့်တော့မသိနိုင်ဘူးဘောဘလောက်တကူကြီးတဲ့ဗြဟ္မာကြီးမှမသွားသိအောင်မသွားနိုင်ဘူးဘလောက်တကူကြီးတဲ့နတ်တွေဗြဟ္မာကြီးမှသိအောင်မသွားနိုင်ဘူးဘလောက်စကြဝဠာစကြဝဠာမင်းကြီးမှသိအောင်မတတ်နိုင်ဘူးဖျားပွင့်လာမှဒီအသည့်တွေကသိနိုင်တာဒီလိုတွေအဲ့တော့ခမရတို့ဒီအသည့်သိဖို့တာမန်လေးမအောင်ရင်းနေလိတိကျကွာလေးတန်းနဲ့အဲ့တော့အသည့်တွေတပ်ပိဋကညာနဲ့အသင်းတရားတွေနည်းတဲ့ရင်းနှီးတယ်မဟုတ်ဘူးဒီလိုတွေခမရတို့ဖျားပြောက်ကြိုးစားကြမှာစဉ်ဟိုသူကြီးငါးပါးပဲစဉ်းစားကြည့်တမ်းဒီဘောဥဒ္ဒရရနအကုန်စွန့်ရသည်ခြူတိုင်းငွေတဲ့အကုန်ဖွင့်ထုတ်တယ်ကြိုက်တယ်လို့ယူတော့လက်ကိုမယူတော့ဘူးခါရောက်ခါသားနဲ့ဆင်းသွားတာခမဲတို့ကိုယ်နဲ့နှိုင်းရှင်နှိုင်းကြီးကြီးငါလာဆိုဘယ်လိုနေမလဲဝေဖန်ကြည့်ဟိုခြူတိုင်းငွေတဲ့တည်းပထမတော့လှူးနေသေးတာပေါ့ကြိုက်တယ်လာယူရတယ်လို့ပါလှူးလို့မကုန်တော့ဖွင့်ပြတယ်ကြိုက်တယ်သူယူတော့လက်ကိုမကြည့်တော့ဘူးအဲ့လိုစွန့်တာကိုယ်နဲ့နှိုင်းရှင်နှိုင်းကြီးနောက်ကနန်းတော်အိမ်တော်တွေစွန့်တာခြွေနန်းတော်တွေစွန့်တာနော်တာမန်မို့ခြွေနန်းတော်တွေစွန့်တာဒီလိုတွေနောက်တကားตาမရတွေစွန့်နေตาမလေးမို့လူမကနတ်တမချုံမော်တပါတဲ့ရတော်ရမင်းသမီးတောင်ဖြစ်လျက်ပေါ့မစွန့်တော့ဘွာရှက်ရှက်ပါပါစွန့်နာကြီးတယ်ပဲမချစ်လို့လာတော့မဟုတ်ပါဘူးတဲ့ဖျားဖြစ်ချင်းလို့တယ်ဖျားဖြစ်ချင်းတော့သူ့ကိုသူဖျားသူသူဘူးတလုံးတော့အကူကခံချင်လို့မဟုတ်ပါဘူးတဲ့အမြောက်ကဲတင်ချင်လို့ကိုဖျားဖြစ်မှလည်းကဲတင်နိုင်ပါကိုနိဗ္ဗာန်လိုချင်လို့ကျင့်တာလည်းမဟုတ်ဘူးနိဗ္ဗာန်လိုချင်ဒီပင်တရာမြတ်စွာဘုရားနဲ့တွေ့တဲ့ခါကာလတုန်းကသူတကယ်တိရိတ်ဒိဋ္ဌိကျက်ပုဂ္ဂိုလ်ကြီးပဲ။ကောင်းငင်များမြေရှိုးတဲ့သံပေကျေကိုနဲ့ပြည်သူနဲ့ပုဂ္ဂိုလ်ကြီး။ရှေ့ကဘာလေးနဲ့နောက်ကဘာလေးနဲ့ဒုယုံအမြင်ပေါက်ပြီးသားပုဂ္ဂိုလ်ကြီး။ဒီလိုတွေသူရလိုချင်တယ်ဆိုလို့ချင်းတပိုက်တခါတော့အချင်းမြလေးနာကြလဲရုံနဲ့နာဂတရားနဲ့ညာခန္ဓာနဲ့တထိုင်နဲ့ညာကိတာပြီးသွားနိုင်သည်။လေးမဲ့လေးဖို့တန်ရသွားနိုင်သည်။သို့သောငါလိုစွန့်နေတဲ့ပုဂ္ဂိုလ်မှတဦးပေါင်းတရာကောနေပေါင်းတော့အရောက်ကြွားလာသွားမယ်ဆိုရင်ဖျားတူတူလက်ထမှာကျွတ်ထိုက်တဲ့20နဲ့လေအသေးကြီးကုရိယာချောဆဲဘိုးကြီးကတသိဒီရည်တွက်တဲ့နိနာကုံရဲ့ဆုံးမလက်တကန်းရောက်ပြီးတဲ့နိဗ္ဗာန်ဆုလိုက်ရအသားလေးဘေးပဲချပြတော့မှအများတွေကအနိနာခမောင်းမလို့ဆိုသူမတူတဲ့ပါရမီနဲ့ဖြည်တာကိုယ်ဆိုရင်ဖြည့်ရပါမလားဝိပန်ကြည့်ပေါစက်ကြောလာအနာရင်းနဲ့မြတင်းနှုံးသွားတယ်ခုဗလိဒါမျိုးတွေစီပြော့စိုက်ထားပါထောင်ထားပါတဲ့ဒီဘက်ဆက်ကြောက်လာအနာရင်ဟိုဘက်ဆက်ကြောက်လာနော်ဒီဘက်မှာအလျားမောက်တာလက်ပြကူသွားနေမှာဟိုဘက်ရောက်သွားနေမှာမင်းဖျားပြီးတော့တတ်တော့ကဲတင်နေမှာကူးလိုက်မယ်တဲ့ဒီလိုကြီးနောက်တကမာဝီစီငိုင်းမှာတကပါပတ်လို့မင်းတော့တလွရဲ့ကျွရဲ့မရှိခံရဲပါမှဖျားဖြစ်တော့တတ်တော့ကဲတင်နေမှာခိုင်းမယ်တဲ့ဘလောက်မာကရုဏာတော့ရှင်တာမန်ပုဂ္ဂိုလ်မဟုတ်ဘူးဒီလိုကြီးတာရီများတဲ့သွန်သည်ဒီလိုရေတော်တရားမင်းသမီးလောက်ဆိုလူမကနတ်တဲ့မြနတ်သမီးနဲ့နှိုင်းရှင်လောင်လှတယ်မိမမြသူတို့ဒါလည်းစွန့်တာပဲမချစ်လို့လားမဟုတ်ဘူးမဟုတ်ပေါ့ချစ်လိုက်တယ်မှတုံးလို့တယ်သို့သောဒီလိုမှစွန့်နိုင်ခဲ့တာမစွန့်ရဲပဲနဲ့လေဖះမဖြစ်နိုင်ပဲကိုဖះဖြစ်ချင်လို့စွန့်တာဖះဖြစ်ချင်တာလေသူကိုယ်သူဖះတူသူဂူတလုံးသဘောနဲ့မိမ့်မယ်ရင်အပူတော်ခံရအကိုကိုခံရလို့ဂုံကြီးတရကြီးနဲ့ကြွားကြွားကြီးလို့ဖះပြောင်းကြိုးပါတာမဟုတ်ဘူးကဲ့တင်ခြင်းလို့ကဲ့တင်ခြင်းလို့ဒီလိုတွေဓမ္မတတဝါများကိုရောက်လာရင်ဝတ်သားကမာကရုဏာတရားနဲ့ထားတယ်ဖရာဘုသူ့မမျက်နှာကြည့်ကမလိုက်ဘူးတသက်လုံးသူ့ကိုရံပြုတ်လာတဲ့တေချောင်းညာနဲ့ရောက်ပြတော့ဒေဝဒါတုံးရကရင်သူတော့ရင်ရောက်လာမတည်ဒီနောက်မှလည်းမေတ္တာကညှနေတဲ့ညီးနေတဲ့တုံးရကတော့မလို့မေတ္တာမပူဘူးတဲ့သူ့တသက်လုံးတေချောင်းညာရံပြုတ်လာရောက်ပြတော့ဒေဝဒါတစ်ချက်ကလေးမှမေတ္တာမပြတ်ဘူးတဲ့ဒီလိုဖရာဒီဖရာရဲ့တပည့်သားမိဖြစ်ရတာဘလောက်ကိုဘွားကညှနေပြီညှနေပြီလဲပေါ့ဒီလိုမိထားပါဒါမို့ခင်ဗျားတို့ဖះကပါမန်ကျေးဇူးတင်တာကောင်းတာမဟုတ်ဘူးနော်ဒါကမရပုရမာကန်တော်ဆရာတော်ပဲကြီးကဖះဖြစ်မှဗုဒ္ဓံတရဏံကိစ္စမီကြီးညိုတာမဟုတ်ဘူးတဲ့ဖះအလောင်းတော်ဘွားကြီးညိုလာပြီတဲ့ကြီးညိုဆရာဒီဘက်ကိုငါငါတဲ့မှာသွားကြည့်တမ်းတခိုးဘုံရှိတယ်မှာကြီးညိုဖို့ကောင်းတယ်စီကံရှိတဲ့တခိုးဘုံကြီးကိုမတော်မတရားဘာမှမလုပ်ဘူးကိုးစားတဲ့မျိုးဖြစ်လို့သူ့သူ့ကမြတခိုးဘုံဖြစ်နေတာကြီးညိုဆရာတွေပဲဒီလိုလေဒီဖះရဲ့အတုမရဂုံတော်တွေညံတော်တွေဘုံတော်တွေကံတော်တွေအဲ့ဒီအတုမရဂုံတော်တွေကခမဲ့ကျွတ်တဲ့ပူဇော်တိုက်တာကိုယ်ွယ်တိုက်တာဒီလိုဒီအဲ့တော့ဒီဖျားရဲ့
Loh kama atu mida piya ya dibe tami piya kubwa palau miya nibi lebo. Iyeno ka piya de tu de dibe ta ayen, biye dibe tami ayen piya ayen cha piya miya. Di miya nari miya de ajao mishida wuli. Tu le una de lo tabi ngale una de lo tabi tu le mo mna mna ne ban yau ngale mo mna ne ban yau kuro tu ji le una de ngaji le una de kono una de. Una de chen kama tu amya de ngaga miya nari dong ni ne adu du na nunu de be. Bubu jin de lo da tua ta le nga ta lo ni a ko lo bu kaung ni pyo ye le je ma au me ne no khmyar lo tissa de ya ta lo ti ong tit tit khaw ga ho ma tor kha ja ma de lo ri khu so nyin nga ba ba yaw da ba le tou mu yaw da bi chi le ai nga le thon di de lo ri mye lo ni ma pao do lu ya da de kaung nga che la na kha de ya de ma ne di de so be ตุลุพะยาอะล้องตะกาดาวมะมะระปุระมากานองเสียรึเปตุ้งตับยะทาดาบ่ตูพะยาพี่ตุเกจุตนะลุจุตั้งวนเนี่ยยีตั่วกาเดตูซุลุเกเดเมลุยีตั่วละมาสิบามะละไม่ติบูเดตุลุดิขะเมกูเนนั่งยีจีนอนอกกะตัตตะวะตัตสิตัตตะวะมาอะแตกอะอะเมนโดซงตัมโพอะทาซงเตยะมาอะจาวซงอะนากะเนยานาฉันจานะปุโกเตยะมามะจาวเดปุโกเตยะมามะสิ ตื้อๆตอดบันตะกะรากองมาเตียมาจောက်ตีดาเว้ปุรุษินก็บ่เปล่าล่ะลุงมะเลตื้อๆนี่เออดิอัตตะแลมังงะมะก็ส่งแก่ดาเว้ตื้อๆนี่เออดิอัตตะแลมังงะมะก็ส่งแก่ดาเว้เย่ๆๆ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 ๆ
လားဖွင့်တော့ပြီးတော့မှအပြစ်စွန့်ပြစ်ထားကြတာပြီးတော့မှတော့ရဆောက်တီးပြီးတော့ရတိဝုတ်ပြီးတော့မှသူတို့ကောင်းတွေအာထုတာတာနာပါဆိုတော့တမထအမြင့်ဆုံးရှိမှာပေါ့တလူဝိပဿနာဘယ်ကြားဘူးပါမလဲပေါ့ဘယ်ရှိပါမလဲပေါ့ဒါဖရာဘုမှရှိလာတာကိုတလူလေးအဲ့တော့ကောင်းကင်မြန်မြေရှိတဲ့ဓမ္မကြီးတို့နဲ့ပြည်ဆုံးသွားသူစီတပည့်ခံတပည့်ခံလာပြီးတော့လာပြီးတော့ကျင့်ကြံကြ900လောက်ဖြစ်သွားသူကဆရာကြီးဖြစ်သွားပြီပေါ့လေတခုသောနေ့ကြတော့ဟိုတပည့်ကြီးနဲ့သူနဲ့တောင်ထီးတစ်ခုရောက်သွားတယ်တိတိရှာရင်ပေါ့အဲ့မှာတောင်ချီမှာကြားမှကြီးကသူကလေးနှစ်ကောင်ကိုပြန်စားဖို့ပြင်းနေတယ်ကြားတော့ချင်းသစ်ဆိုတဲ့အမျိုးကအစာရှာလို့ရရင်ရမရရင်သူတို့သားသမီးပြန်စားရတဲ့အကျင့်ရှိတယ်အဲ့ဒါကိုဘုရားလုံးကမြင်တော့မှုတော့ဟောငါမြစ်ဒီအောက်မှာတော့ဒီကြားတတဝါလေးနှစ်ကောင်အကျိုးမဲ့အချင်းကြီးမပြည့်စည်ပါသေးနဲ့ဆိုပြီးကလာတပည့်ကြီးကိုသွားငါကလုံးတော့ငှက်စင်းတော့စားရင်းစားကြမ်းနဲ့ရလို့ရအသရှာကြီးသားအမှန်တော့သူနာမနေအောင်လို့ပထုတ်လဲပထုတ်လဲတာပါပဲပြီးတော့မှသူတပည့်ကြီးလည်းမျက်စိတည်းကမျက်စိကိုရာရောက်ရောတောင်းအောင်ခုန်ချပြီးကလာကြားလာခံလိုက်တာကြားတတ်တော်လေးနှစ်ကောင်မသိသေးခြင်းလို့ခမင်းကြီးတို့လို့ကြားမြင်ဘယ်နှလုံးမလဲပြေးမှာပေါ့ဘယ်ရမလဲအစားခံဖို့နေနေသားလားမရှိမဆန်ကလည်းအရှင်လက်လက်ကြိုက်ပြီးတော့အစားခံမှာယူတလူလေးတောင်မှသူတို့ကောင်းကြီးကသူတို့ကောင်းဖြစ်မဲ့ပုံကိုကြီးကအဲ့လိုစွန့်ကြေးရတာဖျားဖြစ်ခြင်းတို့လို့နဲတဲ့ရင်ဒီလားတပ်ပြီးတော့ညာတို့ရမှာဒီအသည့်တွေသိနိုင်လို့ပြန်တော့ဝေငှခေါ်ကြဆုံးမထားကြတာအမွေထားကြတာဖျားမွေးနဲ့ထိုက်တနာအမွေခံနေဖျားအမွေခံနေတရားအမွေခံနေမိဘမွေးဆိုတော့သာသမီနဲ့ထိုက်တနာမှမဟုတ်ထိုက်ဟိုခံစားတဲ့တောင်မှမဟုတ်တာကိုပါသူသမီးဆိုရင်ဘယ်ခံစားရမလဲပေါ့မိဘဆိုတော့အမွေပြရင်လည်းကြောင်ညာမှာပေါ့စင်နာမရှိလို့မဖြစ်သလောက်တပိရင်ပေးလိုက်မှာပေါ့ဘလူပဲဖះမွေတဲ့လူလည်းငယ်မထိုက်တန်ဘူးလူလည်းမခံတိုက်ဘူးတတော်ဖြစ်တဲ့ဘုံဉ္ဇဉ်ကဉ္ဇဉ်ပါရမီရှင်မြတ်မှာဖះမွေတဲ့အမွေခံတိုက်တာခမကျွတ်တွေတွေ့သည်ဖះကိုရမကြီးကအနာဂတ်ကာလမှာ तू မရှိတဲ့တော့မှာဆရာကအဆုံးလိုက်ဆိုလဲကျွတ်တောင်းဝဉ္ဇဉ်မှာမြင်တော်မူလို့ဒီအဆုံးမတော့အမွေချန်ထားသွားတာဖះမြင်မိသားပုံကူတွေနော်ခမတို့မျက်နာတွေဖះမြင်မိသားနော်ဖះကိုရမေမမြင်တာမရှိဘူးမသိတာမရှိဘူးနော်တို့ဒါပြန်ဖះကိုရမေကျွတ်တောင်းဝင်ကမြင်ခွင်းတမစီးရင်ဝင်မိတာပုံကိုယ်တွေဘာအားငယ်တယ်လို့တည်းကိုကျူးစားဖို့ပဲကြံတော်သည်ဟုတ်ဝိရိယလေးတူးပြီးတော့ကျူးစားဖို့ပဲကြံတော်သည်ဝိရိယအရင်ကတော့ခင်ဗျားတို့တရားဓမ္မအထုတကဘာဝိရိယမရောဘာသည်နဲ့တမဝါယမမဲခင်ဝိရိယမရောတတိရလည်းမပေါ့တော့တတိမပေါ့ဘာသည်နဲ့တမတတိမဲခင်စိတ်အောင်တပအခြားမသွားဘာသည်နဲ့တမရီမဲခင်ဝင်နေသည့်ထွက်နေသည့်အလုံးလုံးနာတမာရီမဲ့ခင်တို့ကထူထောင်နေတာပြိမခါလာတဲ့ညံသိမတမာသင်္ကပ္ပမဲ့ခင်နဲ့ညံမေးကုန်တွေမေးပေးညံတွေးလုံးတွေတွေးပေးအဲ့ဒါတမာသင်္ကပ္ပမဲ့ခင်လို့ခေါ်သည်မြဲနေသလားမမြဲဘူးလားမပြည့်ဖြစ်လားပြည့်နေလားမပြောင်းမလားပြောင်းနေလား
သူတို့တွေစဉ်းစားနေကြံစည်နေတွေးပြနေတာတမသင်္ကပ္ပမဲ့ခင်လို့ခေါ်သည်မြင်းမင်းပြပြောင်းမပြောင်းပြက်မပြက်ကြံစည်ကြည့်လို့မမြဲတယ်တွေ့ရဟောမမြဲပါတော့ဆုံးဖြတ်ချက်ချတာကတမသည်တွေမဲ့ခင်သူတို့တွေအဲ့တော့ပညာမဲ့ခင်နှစ်ပါးတမသည်မဲ့ခင်သုံးပါးမဲ့ခင်ငါးပါးသုံးသွားတဲ့ဝိပဿနာဌာနကဘာပါပြီပင်စင်ကြီးကမဲ့လို့လည်းခေါ်သည်အင်းငါးပါးတဲ့ပြည်သုံးတဲ့မဲ့ကိုပင်စင်ကြီးကမဲ့လို့ခေါ်သည်နေအောင်တက်နေဒူလိုက်တာအာယုန်တက်ရင်နေထွက်ဖို့သေချာဖြစ်တယ်ကဲသူဝိပဿနာမဲ့ခင်ငါးပါးဝမ်းထဲမှာကိန်းနေအာယုန်တက်နေဒူလိုက်တာတော်တပ်ပတိမဲ့ညာဆိုနေမင်းထွက်ပြီလို့ဆူတောင်းရမလို့ဘယ်လိုမေးဒါပါသေချာရည်ရတယ်လို့ဖြစ်တယ်သေချာတယ်လို့ထားမရည်ဒီလမ်းကြောင်းမှာလမ်းမှန်လေးရှောက်လမ်းနိုင်ဖို့ရည်ကျူးသွားလဲပြုတ်လဲဆိုပြုတ်ခဲ့တဲ့ဒါနာတွေကုသိုလ်တွေသမီးချောင်းသည်သဘူရိမိโกတေအောင်တိလာတဲ့ဆောက်တဲ့တိလာကိုယ်သေးအငတ်တက်တဲ့ခံပြီးတော့မှတလူတွေပွားများတဲ့သမထဘာဝနာတွေအဲ့ဒီရင်းကြီးတွေအားကောင်းကြကြလို့ခုဒီမှာလမ်းမှန်ပေါ်ရောက်နေကြပါပြီလမ်းမှန်လည်းလျှောက်နေကြပါပြီတလူတွေဒါမှမဟုတ်ကြိုက်တဲ့ခန္ဓာကြီးဖြစ်ပြမြင်ဖို့လိုရင်ခန္ဓာကြီးတို့ခန္ဓာတွေ့ရမလားခန္ဓာအပြည့်မြင်အောင်ရှုရမလားအပြည့်မြင်မှဝိပဿနာတလူအောင်မိထားပါတွေ့ရှုရအာယုံကခန္ဓာငါးပါးတွေ့ရတရားကဖြစ်ပြတို့ရှုခွင့်ကိုလည်းတဘာပေါ့ရပဲလေမြင်ခွင့်ပေါ်မှာလည်းညာရောညာရောပဲလေမြင်တို့ခန္ဓာအရှိနဲ့ညာအမိနဲ့ကိုက်အောင်ကြိုးစားရမှာတို့လို့နားလဲတာပါဒါမှမဟုတ်ခင်ဗျားတို့ခုဘုံညာဟိုခေါင်းကြီးတက်ပေကတက်ကတီဆိုတွင်ဖြုတ်မပေးဖြုတ်မပေးတာပြုတ်တဲ့ညာတော့သင်ပေးနေတာနော်နှစ်ပြင်းကျတော့တက်ကနဲ့ဆက်ဖြုတ်ပေးရတော့မှဒီညာနဲ့ဖြုတ်ပေးရမှာမမေ့သေးနဲ့ဟုတ်ပြန်တဲ့သဘောစီဖြစ်ပြမျိုးတော့ယူပဲခန္ဓာမမေ့သေးနဲ့ခံစားတဲ့သဘောစီဖြစ်ပြမျိုးကြဝေဒနာခန္ဓာမမေ့သေးနဲ့မှတ်သားတဲ့သဘောစီဖြစ်ပြမျိုးကြသိညာခန္ဓာမမေ့သေးနဲ့နောက်စိတ်စိုးပြပြတဲ့သဘောစီဖြစ်ပြမျိုးကြသင်္ခါရခန္ဓာမမေ့သေးနဲ့သိတဲ့သဘောစီဖြစ်ပြမျိုးကြသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာမမေ့သေးနဲ့ဒီလိုဒီဓမ္မခန္ဓာသိတဲ့ခန္ဓာသိတဲ့အကြောင်းနဲ့တကွာသိစီအကျုပ်ခန္ဓာငါးပါးတဘာဘာပေါ်မှာသဘောလက္ခဏာနဲ့တော့ဟုတ်တယ်မလို့သိပါမှခန္ဓာသိတာမြည်သည်ခန္ဓာမသိလို့ဒိဋ္ဌိပြလို့အပေရောက်ခါကြတာခန္ဓာသိတဲ့ဉာဏ်နဲ့ကိုယ်ကနေမှသိပိုင်မြင်စူးစောင်းမြင်ဘယ်လိုအပေအပေလေးပါးနဲ့ထိုက်တန်တော့မှတည်းအဆိုးနဲ့မထိုက်တဲ့အကောင်းနဲ့သာထိုက်တန်သည်ဒီလိုဒီအခုနိဗ္ဗာန်နဲ့ထိုက်တန်တဲ့ရောက်နိဗ္ဗာန်နဲ့ထိုက်တန်တဲ့အတိတွေဒီတဲ့ထိုက်တန်ကြတဲ့အတိမရှိဒီတဲ့တန်ဖိုးကြီးမှတဲ့အတိမရှိသူ့ကိုဂျူနာပေါင်း၈000လေးတော့အမြင့်ဆုံးတဲ့တောင်ရင်သာဘုံမြတ်ကတောတဘာရိယသကြာမင်းမြတ်လူပြည်ကိုတရားကိုသုံးညလို့သုံးညလို့ရှေခိုးခိုက်တယ်ဆိုဘယ်လိုပုဂ္ဂိုလ်တို့များတမင်ရွယ်ရှေခိုးခိုက်နေပါလဲမတွေ့မှန်းနဲ့လမ်းမလျှောက်သွားနေပါလေမပါတော့ပေးဘူးရောင်းဝယ်ဖောက်ကွက်နေတဲ့ပုဂ္ဂိုလ်တွေမပါတော့ပေးဘူးယခုကသူတော်ကောင်းတွေစူပေါင်းပြီးကသူတော်ကောင်းတွေကနာကြအထုတ်နေတဲ့သူတော်ကောင်းအလောင်းနေရာလို့တမင်ရွယ်ရေးရှေခိုးခိုက်ပူဇော်ခြင်းခံတော့ရှေခိုးခိုက်ပူဇော်နေရုံမသားမရှိဘူးတိုးတပါအရိယသကြာမင်းရဲ့ရှေခိုးခိုက်ပူဇော်ခြင်းခံတယ်ကိုတယောက်ပါနေပါပေါ်လားတိတဲ့မြင့်မြတ်တဲ့ချင်းချာရှိပါမလားဒီလိုဒီအထက်တန်းညာနဲ့ဝါနဲ့သိမ့်မိုက်မိတဲ့ပုံကမှအထက်တန်းသားလို့ခေါ်သည်တက်တော့အထက်တရားတက်အထက်တထောင်းတိုင်းကြနေပါသေးအထက်တန်းညာမှာဝါနဲ့မှာမကင်းအောက်တန်းသားတွေမသိငွားပါတင်းအပယ်လေးပါအောက်တန်းပြန်ကြမယ်အောက်တန်းသားတွေလူမဲ့ကောင်ကနေမုန်းချောင်းနေဖြစ်နေဘာကျိုးဘာကျေးဇူးများလဲရှိမှတယ်လေသတ်သင်းစီကျွဲဖြစ်ဖို့သူတော်ကောင်ဖြစ်ဖို့ပိုအရေးကြီးနေသည်သူတော်မိတ်ထားပါခင်ဗျားတို့ကတတိဖြစ်ဖို့လည်းကြိုးစားနေကြတယ်ကိုသူတော်ကောင်းဖြစ်ဖို့ရတဲပြောနောက်နေကြတယ်ကိုဒီလိုဒီဖုန်းတို့တဲ့သူတော်ကောင်းဖြစ်သေးခြင်းလို့တော့ကြည့်လို့ရင်ဆရာတော်ဘုရားကြီးကကုသိုလ်ပြည့်စုံမှာဖုန်းတို့တရားကမလာခင်နဲ့တင့်ကျုပ်စီတို့ကမလာခင်နဲ့နှစ်ချက်ကန့်ွက်တယ်ဘာဖြစ်လို့ကုသိုလ်ပြည့်စုံမှာမလာခင်နဲ့လို့ဒီကဟောတာကမှတ်ဖို့ရဟောနေတာလေကုသိုလ်လေဒီမှာကုသိုလ်ပြည့်ကလို့ဩနာတိရနေကြတာပေါ့မှတ်ဖို့ရမှာဩနာတိလွတ်ကြမှာပေါ့ဩနာတိမလွတ်ချင်တဲ့ကုသိုလ်တွေတော့မလာခင်နဲ့ပေါ့ရေချာအောက်တန်းကြနေတယ်ဒီလိုဒီညိုသေးသေးသေးရုံမှာဘာဖြစ်လို့မလာခဲ့နဲ့ကံွယ်လဲရှာရှည်လို့တယ်ဒီလိုဒီအဲ့တော့ခင်ဗျားတို့ကုသိုလ်ပြည့်တော့နဲ့လမ်းမဆုံးကြသေးနဲ့ကုသိုလ်ကပြုတ်ခဲ့တယ်ဘူးပြုတ်ခဲ့ဘူးလားပြီကျဲတော့ကုသိုလ်ကြည့်ပြီးသေဥနာသေးပဲရမှာဒီလိုဒီဥနာသေးမှာအထက်တန်းကအောက်တန်းကခွဲစားမလုပ်ဘူးဥနာသေးကဘယ်ဥနာသေးမှာဘယ်ဖျားမှာမချီကြည့်ဘူးဒီလိုတော့ပေါက်ထားပါမဲ့ဖို့ရမှာဥနာသေးလို့မှာဖျားရပြုတ်လားဥနာသေးလို့စင်တော့ဖျားရပြုတ်လားသည်ခမဲကြီးတို့ဦးနာသီထဲမှာပြောနေကြမယ်ဦးနာသီဆွဲဆန်းတဲ့လူတွေနားဆုံးနေကြမယ်ဆိုရင်ဘယ်လိုလုပ်ဖရားအလိုတော်ကြနိုင်မလဲပေါ့ဒီလိုတော့ပေါ့ပေါက်ထားပါမှတ်ကောမှတ်မိရလားဖောက်ပြန်တတ်တဲ့သဘောသူဖြစ်ပြမြူတာယူပဲခန္ဓာမမေ့သေးနဲ့ခံစားတတ်တဲ့သဘောသူဖြစ်ပြမြူတာဝေဒနာခန္ဓာ
မှတ်သားတဲ့သဘောသူဖြစ်ပြမင်းရတင်ရခန္ဓာစိတ်စောပြည့်ပြတဲ့သဘောသူဖြစ်ပြမင်းရတင်ရခန္ဓာတိတတဲ့သဘောသူဖြစ်ပြမင်းရဝิญญาณရခန္ဓာလက်ဖြင့်ကြောင့်တက်္ကာရီနဲ့ဖြုတ်ပြတော့မှာနော်ဒီညာကကြိုတင်ပြီးတော့ပြုတ်တဲ့ညာနဲ့ကြိုတင်သိမိထားတာပါလက်ဖြင့်မှာခေါင်းကြီးနဲ့တကွာဖြုတ်ပြမှာပေါ့အခုတော့ခင်ဗျားတို့အချိန်ကသိနေပြီကိုဒါဖြင့်သမှုတဲ့သစ္စာကဖြစ်တဲ့ယုံနာခန္ဓာအတွင်းသားကဖြစ်ပြဒုက္ခသစ္စာကြီးပဲတက်ရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြဒီပဲခန္ဓာသောခန္ဓာပြောနာဖြစ်ဖြစ်ရှုတဲ့ညာကမဲ့ဖြစ်ပြက်ကဘာသစ္စာရှုတဲ့ညာကဘာသစ္စာအမှန်ကိုမြင်တော့အမှဆင်မနေဘူးလားအမှဆင်တာဟိုသာချုံမချုံအပြက်ကိုအမှန်မြင်နေမှာဘယ်အပြက်ကိုအမှန်မြင်တဲ့ညာကလိုချင်ဦးမလဲမလိုချင်လိုချင်တဲ့လောဘတဏ္ဍချုံမချုံအဝိဇ္ဇာတဏ္ဍမူလနဲ့ပြချုံမနေဘူးလားဘာသစ္စာသိနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုတဲ့တိသာပင်နောက်တော့အကျိုးပြီးဥနာတိတွေ့သားရှိပါမလားရှိပါပါတက်ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြဲကဘာတိသာရှုတဲ့ဉာဏ်ကဘာတိသာဘောဓိသာကျုတနာကျုသိနေတာကဘာတိသာနောက်ခန္ဓာမလားမှာကဘာတိသာအဲတိသာလေးပါးတရားတို့ခေါင်းစဉ်ညာပိုင်းတရားတော်ကြပါအောင်သူ